တို့ရွာတို့မီတို့ရွာမျိုးပဲဇေဒီစဘာများလဲများဟာဟုတ်ပါတော့ဗောဆရာကျွန်တော်တိုင်းပြည်ဇေဒီစဘာရွှေဝါရောင်အစိမ်းရောင်များလဲများဟုတ်ပါဆရာကြီးချစ်လိုက်တာကျွန်တော်တိုင်းပြည်တက်ကြွလာပြီဇေဒီစဘာများလဲများပါလေလဲတမွဲမွဲနဲ့ဟမ်ဆရာလဲကျွန်တော်တက်ကြွမယ်မှမကြံသေးဘူးလှုပ်ထဲလိုက်ပြီများပါလေလဲတမွဲမွဲနဲ့ဆင်းရဲခါသာကာလကြာလင်ရာစကာမျိုးတညှိုးညိုးနဲ့ပထိုးမြင်မောင်ကြောင်းညူကြောင်းညာလှဲ့လေသွားလေမစားလေရဝမ်းမဝ၍ဆွမ်းမြမတင်နိုင်ရှိမိသည်ဟာဆရာရက်ဆက်တာဆရာဇီဒီပထိုးတွေများစဘာတွေအဲ့လိုဆိုပြီးတော့မင်းတို့အဲ့လိုလုံးမတင်နဲ့ဆင်းရဲခါသာကာလကြာရာစကာမျိုးရာစကာဆိုတော့ဘာပြောတထောင်းစားကိုပြောတာဆရာစောကြီးဗျာတကယ်အင်မတန်ဆိုးနေတဲ့ပြင်းနေတဲ့မိကလေးတယောက်ကိုအဖိုးကငေါက်တယ်လို့ငေါက်တာရာစကာဆိုတာဘာလဲတထောင်းစားလက်ဖြန့်ခံတောင်းတော့ပေးပါဦးဟာရလာပြီဟာစားပြီပေးပါဦးဟာရလာပြီစားပြီပေးပါဦးဟာဒီလက်ထည့်တယ်ဗျာဒီလက်ထည့်တယ်ဗျာနော်လောကကြီးမှာလက်ပိုင်ရှင်နှစ်မျိုးလူနှစ်မျိုးပဲရှိပါတယ်တစ်မျိုးကဖြန့်ထားသောလက်ပိုင်ရှင်တစ်မျိုးကဒီလိုပေးတဲ့လက်ပိုင်ရှင် giver နဲ့ taker နှစ်မျိုးပဲရှိပါတယ်ပြန်ကြည့်လိုက်အဲ့ဒီရာစကာမျိုးကြတော့ပေးပါအောင်ထဲပေးပါအောင်စားနောက်ကြတော့ဒီမှာလဲပြည်လာပြီဟိုမှာလဲထားဒီမှာလဲထားဆိုပိုင်ဆိုင်မှုတွေကများသွားတယ်လောကဓမ္မရာတိတ်များသွားတဲ့ခါကျတော့နိယာမတိုင်းလေးသွားတာပေါ့ဗျာလေးတဲ့ຢာတွေကအောက်ကိုကျတာပေါ့ဗျာဘယ်ထိကျလဲဆိုတော့နောက်ဆုံးအဝီစီးထိကျသွားတာဒါသဘာဝနိယာမဒီကျွန်တော်တို့ giver တွေကတော့ပေးတဲ့သူတွေကတော့အကြံဉာဏ်ပေးမယ်စီစဉ်ဥစ္စာပေးမယ်အထောက်အကူပေးမယ်ပညာပေးမယ်တတ်နိုင်သလောက်လောကကြီးကိုပေးနေတယ်အဲ့ဒီပေးတဲ့လက်ပိုင်ရှင်တွေကတော့ပေးလို့မကပေးလို့အားကြီးတဲ့ခါကျသူတို့မှဘာမှမရှိတော့ဒါပေမဲ့ရှိလာတယ်လည်းထပ်ပေးတယ်ရှိလာလည်းထပ်ပေးတယ်လောကမှာတတ္တဝါများအများကြီးပေါ်မှာအပင်းထိုင်ဆုံးပုဂ္ဂိုလ်ကတော့အလုံးတည်တယ်ဘုရားရှင်ကိုယ်တော်မြတ်ပါပဲစုပုံတာပဲသူ့ကိုလှူလိုက်ကြတယ်တခုမှလည်းပိုင်ဆိုင်မှုမထားဘူးအဲ့တော့ပေါ်ပြီးတော့တက်သွားတာဘယ်ထိလဲနိဗ္ဗာန်ထိပြီးသွားရောကိစ္စပြတ်သွားဆရာစောကြီးပြောတဲ့ရာစကာမျိုးဆင်းရဲခါသာကာလကြာလင်ရာစကာမျိုးတညှိုးညိုးနဲ့ပထိုးမြင်မောင်ကြောင်းကျူကြောင်းညာလှဲ့လေသွားလေမစားလေရဝမ်းမဝရဆွမ်းမြမတင်နိုင်ရှိမိသည်ဟာဆရာရက်ဆက်တာနှိုးတော့ကနှိုးပြီးအဲ့လိုနေရင်အုပ်တာမကောင်းဘူးဆရာတော်ပြီဆရာမြန်မာပြီးပြီပြန်အိတ်မယ်နော်ပြန်အိတ်လိုက်မရဘူးဒုတိယပိုက်ဆက်နှိုးတဲ့ထလောမြန်မာအိုမြန်မာတို့ဟာထားပြန်ပြီတို့ရွာတို့မြေတို့ရွာမြေဝဲရေချိုတောက်ရံမြစ်ချောင်းကန်နှင့်သီးနှံချိုပြများလဲမြိုက်ဟာ natural resources ဟုတ်ပါတော့ဗောဆရာရေချိုရင်ငံရှိတယ်ရာသီဥတုနှွေမိုးဆောင်ရှိတယ်ဘယ်နေရာဘာတူးမလဲဘာဆိုင်မလဲအကုန်ထွက်တယ်ပေါ်လိုက်ကျွေလိုက်တာဆရာဆိုအဲ့ဒါညွှန်ပြရေချိုတောက်ရံမြစ်ချောင်းကန်နှင့်သီးနှံချိုပြများလဲမြိုက်ကြည်စမ်းကျွန်တော်တိုင်းပြီအခုမိတ်ဆွေများရှိနေတဲ့စင်ကာပူတနာစရာသိကောင်းတာဘာမှမထွက်ရှာစင်ကာပူကဘာထွက်လဲလူပဲထွက်တယ်နော်အဲ့ဒီလူကိုပညာနဲ့ပေါင်းပလိုက်တယ်သူက resources ပြောင်းလုပ်ပလိုက်တယ်တနာကိုသိကောင်းတယ်စင်ကာပူကရာသီဥတုဆိုလဲတစ်မျိုးပဲရှိကြတယ်ဘာမှသူတို့များနော်အခုတော့မှတစ်ပင်လေးပါလေးကအခုမလေးရှားကနေပြီးတော့လှုပ်လမ်းဆိုသူရေပြဿနာတဲအောင်ပဲနော်အဖက်ဖက်ကတနာစရာကောင်းတယ်ဒါမို့တနာလို့ကျွန်တော်တို့စီကအကောင်လေးကောင်မလေးတွေလာပြီးတော့အလုပ်လုပ်ပေးဆရာစောကြီးက1935ခုနှစ်ကလေးကသူ့တိုင်းပြည်သူအဲ့လိုပုံနှိုးခဲ့တယ်ရေချိုတောက်ရမြစ်ချောင်းကန်နဲ့သီးနှံချိုပြများလဲများပါလေလဲတမွဲမွဲနဲ့ဆင်းရဲခါသာကာလကြာလေမြင်သာမြင်ရမစရ၍တောကပိတ်တာဖြစ်မိသည်ဟာပထမအပိုက်တုန်းကရာစကားဒုတိယအပိုက်ကျတော့ပိတ်တာပို့ဆိုးသွားပြီတော်ပြီဆရာပြန်အိတ်မယ်မရဘူးဆက်နှိုးတယ်ထလောမြန်မာထလောအာမပြော့နဲ့မလျှော့လုံးလားသူကစ၍ငါကအားလုံးလက်ယုံများမြောင်ညံများမြောင်နဲ့စွမ်းဆောင်ကြလေလော့ဤမြေဤရာဘသူရလဲဤရာစဘာဘသူစဘာလဲထားလော့တာဝန်ပွန်လော့လုပ်ငန်းညံရှိပန်းတဝမ်းတစိညီစေတည်းဆိုထည့်ပြခဲ့တာ1935လွတ်လိုက်မြရခင်73နှစ်ညာစေရနာတမာရိသီလအားကြီးတဲ့ပုဂ္ဂိုလ်ကြီးများကြတော့အစောကြီးကကြိုးပြီးတော့မြင်တတ်ပြီးတော့တိုင်းပြည်ကိုအဲ့လိုလုပ်ပေးခဲ့တာကျွန်တော်တို့ကျေးဇူးဆက်လို့မကုန်ပါဘူးဖန်တီးသွားတဲ့အမှုပညာကျွန်တော်တို့အဲ့လိုခံစားပါမယ်ကောင်းပြီဆရာစောကြီးပြောတော့ဆရာကြီးမင်းတို့ရောပြန်ပြီးတော့ပြန်လှည့်ရအောင်မယ်နော်
သွားတတိယလိုက်လို့ဘာကြောင့်လဲအနုပညာဖန်တီးသူများကိုကျွန်တော်တို့အနုပညာခံစားနေတယ်အခုခံစားသူများကဘယ်လိုခံစားမလဲဆိုတာတွေကိုကျွန်တော်နည်းနည်းလေးနီးပေးလားများလုပ်ချင်လို့ပါဆရာလုပ်တာမဟုတ်ပါဘူးကျွန်တော် sharing လုပ်တာပါနော်ကိုတွေ့ဆေးလေးကိုပြန်ပြီးတော့ဆေးမီးလိုလေးလက်ဆောင်ပေးတာပါဆရာဇော်ကြီးကဗေဒာလန်းကဗျာရေးခဲ့တဲ့အပုပ်40အဲ့ဒီတပုတ်သောကဗျာကိုစာရေးဆရာမကြီးဒေါက်ခင်နှင်းယူကအင်မတန်ကြိုက်တယ်ထို့ကြောင့်သူ့ဝတ္ထုထဲမှာယူသုံးလိုက်သူ့ဝတ္ထုထဲမှာဒီကဗျာကိုတချင်းလုပ်ပြီးဆိုမဲ့သူကအငိမ့်သမားလေးမတ်ဗေဒာအဲ့ဒီမတ်ဗေဒာကိုတက္ကသိုလ်ကျောင်းသားကြီးကကော်လီဂျင်နေဝင်ကကြိုက်မတ်ဗေဒာကကော်လီဂျင်နေဝင်ကိုပြန်ချစ်တယ်မင်းသားမင်းမီချစ်ကြတယ်ဒါပေမဲ့လက်မခံရဘူးထင်းတဲ့အတိုင်းပဲမင်းသားကအငိမ့်သမားလေးချစ်ပေမဲ့မယူနိုင်တဲ့အတွက်သူနဲ့အလွှာချင်းတူတဲ့တထေးသမီးဘေဘီနဲ့ယူလိုက်တယ်မတ်ဗေဒာအသေးကွဲပို့ပြီးအသေးကွဲရတာကအဲ့ဒီတထေးသားကိုစောထွန်းနဲ့မမခင်မမနဲ့လက်ထပ်တဲ့ညအဲ့ဒီမင်္ဂလာဥ reception channel မှာလုပ်တယ်ပွဲမှာအငိမ့်ငှားတဲ့အငိမ့်ကမတ်ဗေဒာအငိမ့်ဟိုမှာအသစ်ဆက်ဆက်သူတို့သားတို့မိမိရဲ့ချစ်သူဟောင်းအပေါ်ကမတ်ဗေဒာဖီးလိမ့်ပြင်းစင်ပြီးတော့အငိမ့်သမားလေးဖြစ်နေကရအောင်ဒီထဲမှာအသက်ရကွဲကျင်နေပြီဒါပေမဲ့မတ်ဗေဒာအဲ့ဒီကွဲကျင်နေတဲ့နှလုံးသားဓာတ်တွေကိုဖိနှိမ်ပြီးတော့ဘယ်လိုဆက်ပြီးလုပ်တယ်လဲအဲ့ဒါလေးကျွန်တော်ပြောပြရင်ဆရာဇော်ကြီးရဲ့မူရင်းကဗျာစာရေးဆရာမကြီးဒေါက်ခင်နှင်းဝတ္ထုရဲ့ယူသုံးတယ်အဲ့ဒီဝတ္ထုကိုရုပ်ရှင်ဒါရိုက်တာကြီးဦးချစ်ခင်ကယူပြီးတော့ရုပ်ရှင်ရိုက်တယ်ကော်ဂျင်နေဝင်မြတ်လေးជីជីတီးဘေဘီနဲ့နောက်ပိုင်းကျတော့စိုးသူတို့ဘယ်သူလားမသိဘူးနော်ဗီဒီယိုရိုက်အဲ့ဒီမတ်ဗေဒာအသေးကွဲပြီကတော့ကရတော့မယ်ဒါပေမဲ့သူ့မှာလောကဓာန်ချက်တွေလှိုင်းနေဘယ်တော့ပဲကြုံရမတ်ဗေဒာလေးပါကျမဘယ်တော့မှအားမလျှော့ပါဘူးရှင်းဆိုတဲ့ main clear ရဲ့ဇွဲအားမောင်ကိုជីជីသေးကမတ်ဗေဒာဖြစ်နေကိုစားပြီးဆိုပြီးသွားတာအဲ့တော့ဒီမှာရှိတဲ့ကျွန်တော်ရဲ့ငယ်သောသမီးရွယ်ညီမလေးရွယ်ဒူမရွယ်အထူးသဖြင့် main ကလေးတွေပေါ့မတ်ဗေဒာလေးတို့အဲ့ဒီမတ်ဗေဒာဟောက်လို့အားတင်းခဲ့ပါတယ်အဲ့လိုအားတင်းနိုင်မှုအတွက်ကျွန်တော်လက်ဆောင်လေးဒါလေးကိုပေးခြင်းဖြစ်ပါတယ်ဒီကြရာကိုတချင်းဖြစ်အောင်အတန်သွင်းတဲ့သူကစန်းညာဥချစ်ဆွေဖြစ်ပါတယ်တို့ကြောင့်ဆရာဇော်ကြီးဒေါက်ခင်နေယူစန်းညာချစ်ဆွေဒါရိုက်တာဥချစ်ခင်ကော်ဂျင်နေဝင်မြတ်လေးជីជីတီးစတဲ့အမှုပညာဖန်တီးခဲ့တဲ့သူကြီးများကိုပူဇော်သောအဖြစ်ဂါရဝပြုသောအဖြစ်ကျွန်တော်ဒါလေးတစ်ခုဆိုပြီးလက်ဆောင်ပေးပါမယ်ညူပြားပြားလရာရင်းချီရင်လှိုင်းတရားဗေဒာတဲ့လှိုင်းတရားစင်မတ်ဗေဒာလေးလေဗျာမြို့ဝကျွန်းမော်ဒေသညူပြားပြားလရာရင်းချီရင်လှိုင်းတရားဗေဒာတဲ့လှိုင်းတရားစင်အစင်ဆိုတော့တက်တာလားပေါ့ဗျာမထင်လိုက်ပါနဲ့ဆေးရလည်းမသက်သာဘာကြောင့်လဲအုံးလေကျွေးရေဘောလောမျိုးစုံလို့လားမတ်ဗေဒာတက်တောင်တက်တာလေးလှိုင်းစီဆင်းသွားတာဟိုဘက်ကအုံးလေကြီးကလည်းကျွေးလာတယ်အစင်းနဲ့အလားတွေ့ပြီဗေဒာဓမ္မအထွေးအုံးလေကျွေးသူနဘေးဆောင်းငယ်ရသည်ဟာအုံးလေကျွေးနဲ့ဆောင်းမိပြီအုံးလက်ကျူကြီးကဆောင်းပြီးတော့သူ့ဟာသူဆက်ပြီးတော့မျောမတ်ဗေဒာလွတ်မြောက်ပြီမထင်လိုက်ပါနဲ့哦နောက်တစ်ခုပြဿနာထပ်တက်ပါတယ်လောကရန်တရားပြနေတာဆောင်းငယ်လည်းမသက်သာဗါတယ်လေဆောင်းငယ်လည်းမသက်သာနောက်တစ်ချီဒီတလုံးကဖုံးလိုက်ပြန်ရာလှိုင်းကြီးကထပ်ပြီးတော့ဖုံးလိုက်ပြီမတ်ဗေဒာမြုပ်သွားပြီမြုပ်လေပေါ်မလားမတ်ဗေဒာအလှအာယူပြီးတော့ပြန်ပြီးတော့ရုံးကန်လိုက်တယ်တလန်ဝါလှိုင်းအကြွပေါ်လိုက်ပြန်ရာဟာမတ်ဗေဒာလေးပေါ်လိုက်ပြန်ပြီခဲအောင်မွေလင်းနဲ့တလူလူနဲ့လောကဓာတ်အန်ခဲပြီးတော့ဓာန်တွေကိုလှိုင်းလို့သူချွဲပြတ်နေမတ်ဗေဒာအလှတလန်ဝါလှိုင်းအကြွပေါ်လိုက်ပြန်ရာပေါ်ပြန်လဲမသက်သာဘာကြောင့်လဲချောင်းအဆွဲမြောင်းငယ်တဲ့ကဘဲထွက်လို့လားဘဲဥကတရား200မတ်ဗေဒာကတပင်နေအရက်ကန်ခန်းလို့ဗေဒာပြန်အငုခဲပန်းလျက်ပဲဘဝအမောတွေပြင်နေရပါစေဒီမလာခင်ဟိုဘက်လာတဲ့တုန်းကရန်ကုန်ပေါက်ထော်ကျွန်တော်တို့တိုက်ပွဲဝင်စီယုံရေးတင်နန်းဆိုတာရှိပါတယ်အဲ့ဒီမှာတိုက်စီးကသူတို့အရာရှိတွေကိုကျွန်တော်တို့လည်းသွားပြီးတော့အဲ့လို
စာပေကိစ္စအနုပညာကိစ္စသွားဟောတယ်ဟောရင်းနဲ့ကျွန်တော်ကကြပြားလေးတွေအကြောင်းပြောရင်းနဲ့ဒီမတ်ဗီရာတခြင်းလေးကိုအဲ့မှာကျွန်တော်ဆိုပြလိုက်တယ်အဲ့ပြီးတော့ရှေ့မှာထိုင်းနေတဲ့သင်္นานမှုဒုဘူမှုကြီးနာမည်တော့မေ့သွားပြီထိုင်းမျက်ရည်တွေဝဲကျွန်တော်ကော်လေဂျနေဝင်းကိုအမြင်ကတ်လိုက်တာဆရာခံစားသွားတယ်အနုပညာဖန်တီးသူအနုပညာခံစားသူဖန်တီးသူကအဲ့လိုဖန်တီးတဲ့ခါမှာကျွန်တော်တို့ကအဲ့လိုလေးခံစားပေးမှကျွန်တော်တို့နှလုံးသားအားတွေလည်းပိုကောင်းလာတယ်ကျွန်တော်တို့အုံနောက်အားတွေလည်းပိုကောင်းလာတယ်တနည်းအားဖြင့်ကျွန်တော်တို့ရဲ့အလှခံစားနိုင်သောနှလုံးသားအမှားအမှားကိုဝေဟလာခွဲနိုင်သောအုံနောက်အတိတရားဒါတွေပိုအားတက်နေအောင်ကျွန်တော်တို့ခံစားမှုအားတွေမြင့်ပေးရမယ်ဘာလို့ဆိုဖန်တီးတဲ့သူတွေကအတိချဖန်တီးထားတာစေတနာအားကြီးတွေအနုပညာအားကြီးတွေအမျိုးဘာသာသာသနာမှာချစ်စိတ်ကြီးတွေနဲ့သူတို့ဖန်တီးပေးကြတာအဲ့ဒီပေါ်မှာကျွန်တော်တို့ကဖျော်ဖြေရေးတက်တက်ကလေးနဲ့ပဲနားထောင်လိုက်မယ်ဆိုရင်တော့ကျွန်တော်တို့တောင်းမကြည့်ဘူးဖန်တီးသူများတောင်းကြည့်သလိုကျွန်တော်တို့ခံစားသူများလည်းတောင်းကြည့်အပ်ပါတယ်ဒါမှသာလျှင်အပေးယူမျှသွားပါလိမ့်မယ်ဒီစကားကျွန်တော်ဘာကြောင့်ပြောလဲဆိုတော့တခုနားထောင်ကြည့်ကြအောင်ကျွန်တော်တို့ဒါကျွန်တော်ကိုယ်လေးမဟုတ်ပါဘူးဒီနေ့အသက်86နှစ်ရှိပြီဖြစ်တဲ့ဘဘဘူလေးတက်အောင်ပြောပြဟဲ့ကောင်နဲ့ချီဦးညူကျွန်တော်ဘယ်လိုပြောလို့ရှိလဲဆိုတော့ဟိုတခါအမျိုးသားဆိုင်ဦးနဲ့တွေ့တော့ဟဲ့အောင်မင်းတော်လာအောင်ကွာအကိုကြီးဦးမင်းတော်ထိုင်မောင်မောင်ကြီးလာအောင်ကွာသူ့တပည့်တွေကိုပြအဆူတော်ကြီးတွေဟဲ့ထားမီတင်းအဲ့နေလက်ဒီမှာထိုင်အောင်နဲ့ဟာခင်မောင်လာပြူလာခဲ့ဟာထိုင်ညဟဲ့အောင်ချီဦးညူမင်းအမခဏနေဟုတ်ကဲ့ဘောဘာပြောမလို့အောင်မင်းတော်နဲ့မောင်မောင်ကြီးတဲ့မင်းတို့ကအဆူတော်တွေကွာဒီကောင်ကအတော်ဆိုကျွန်တော်ကိုချီဦးညူဒီကောင်ကအဆိုးတော်မဟုတ်ဘူးတဲ့အတော်ဆိုးတဲ့ကျွန်တော်ဆိုးနာပဲတဲ့အမြဲတမ်းသိတာနော်အဲ့လိုကျွန်တော်ချစ်တဲ့ဘဘဘူလေးတရားမင်းမမှီဘူးကွာငါပြောပြအောင်အနုပညာမှာရိုးသားမှုအမှန်တန်ရေးကြည့်တယ်နော်ဟုတ်ကဲ့ဘဘကိုယ်တိုင်မခံစားပဲနဲ့ဘာလို့မှမလုပ်ပါနဲ့ကွာကျွန်တော်ညီမလေးဆရာမမကျူရိုးသားတယ် तू ဘယ်လို့မှမခုံတော့မလာတော့မရွေးဘူး तू ခုဓာတ်တယ်ဓာတ်ပူလာဒီနှစ်ခု तू ဟာမိုနီဖြစ်နေတယ်အခုချိန်မှာအဲ့ဒီပေါ်မှာပေါင်းပြီးတော့ तू ရိုးသားစွာရေးတာကျွန်တော်တငယ်ချင်းကိုနေဝင်းမြင့်ရိုးသားမှုနဲ့ရေးတာ तू မကျွမ်းကျင်တာ तू မရေးဘူး तू မခံစားရတာ तू မရေးဘူးရှင်းလာပါလိမ့်မယ်ကျွန်တော်ဆက်ပြောမယ်ရိုးသားမှုသိရေးကြည့်တယ်ကွာဟုတ်ကဲ့ဘဘဆက်ပြောပါတယ်ဥပမာငါတခုပြောမယ်1952 53လောက်တုန်းကထိုချိန်ကနိုင်ငံတော်အစိုးရကပြည်တော်သာစီမံကိန်းဆိုတာလုပ်တယ်ကွာဟုတ်ကဲ့အဲ့ဒီပြည်တော်သာစီမံကိန်းအောင်မြင်ရတဲ့ဆိုပြီးတော့တချင်းရေးဆရာတွေတချင်းရေးခိုင်းတယ်ကွာရေးခဲ့တဲ့တချင်းတွေမှာငါတချင်းကိုရွေးလိုက်တယ်ကွာဟာကောင်းလိုက်တာဘဘရဲ့ငါတချင်းရွှေတစိမ့်ရတယ်ကွာဟာကောင်းလိုက်တာငါတချင်းဓာတ်ပြားသွင်းတယ်တပီလုံးမှာတခါတည်းသိမ့်တန်းပြတ်ပြီးတော့ထွက်သွားတယ်ငါလည်းတအားနာမည်ကြီးသွားတယ်ကောင်းလိုက်တာဘဘရဲ့အဲ့ဒီတချင်းကျွန်တော်နားမထောင်ဘူးလို့ပါရစေမပေါ့ကွာမောင်ကိုသူညီဂီတလို့လေစမ်းနေလို့စမ်းကွာဟောတင်းလှုပ်လိုက်ပြီးတော့အတော်မိနေဆိုအခုလေးဘေးကတော့ဒီလိုကွာပါဇက်ကချပြီးအသွေးအင်္ဂရီအသားအုံမြေပြီးတော့သာမဟုတ်ဦးစီတို့ခြိတက်ခါလန်းမြညပါစို့လေဘာညာဆိုလိုက်ဟောတဲ့နဲ့လို့ပြီးတော့တခါထပ်ပြီးတော့အသွေးအင်္ဂရီအသားအုံမြေပြီးတော့သာမဟုတ်ဦးစီတို့ခြိတက်ခါလန်းမြညပါစို့လေတဲ့နဲ့ဘာမှ80လေနေသားမောင်ကွာအသွေးအင်္ဂရီအသားဟာဟောလဲထွက်ငါမေ့သွားပြီကွာဟဲ့ရွှေတစိမ့်ရဆိုကျွန်တော်တပြီလုံးသိမ့်နဲ့တန်းနဲ့ပြန့်ထွက်သွားတယ်ဆိုမောင်ကိုမင်းမှတ်မိသေးလားကွာသူညီဂီတလို့လေလူနဲ့ကျွန်တော်လည်းမေ့သွားပြီကိုလေးဒုက္ခပါပဲကွာမြမအတန်ဘိဒကတိုက်လှမ်းမိကြည့်သာထိမ့်သိမ့်ထားမှာပေါ့ပြီးတော့သာတချင်းကြီးပဲအမြတ်တနိုးထိမ့်သိမ့်ထားတယ်တစ်ချက်မှမရှိတော့အဲ့ဒါနဲ့ချီဦးညိုတဲ့ရလိုက်တဲ့တိလိုက်တဲ့ခင်မှီလိုက်တဲ့သူတော့ရအောင်ပါဆိုငါဖုန်းနေဆက်ပြီးလက်လှမ်းမိတော့အကုန်ပြီးတယ်တယောက်မှမရတော့ဘူးကွာဟာဟုတ်လားဘောကဘယ်လိုဖြစ်တာလဲအေးဘယ်လိုဖြစ်တယ်ဆိုတာငါရှင်းပြမယ်မင်းဆက်နာထောင်အဲ့ဒီကာလတုန်းကမန္တလေးကတချင်းဆရာကြီးတယောက်ကတချင်းဆရာကလေးအိတ်ထဲထည့်ပြီးယူလာတယ်နှုတ်စီလည်းပါတယ်ငါတို့ရှိမှညှိပြတယ်ငါတို့ကကြည့်ဟာဆရာတချင်းကြီးကပြည်တော်သားစီမံကိန်းကိုရေးခိုင်းပါတယ်ဆိုမှဆရာဘာတွေလျှောက်ရေးလာတာတော့ဖြစ်မှမထင်ပါဘူးဆရာရဲ့ဘယ်နဲ့ကဘာညာပြောတော့ तू ကတချင်းဆရာကလေးပြန်ထည့်ပြီးကုတ်ချုံနဲ့ပြန်သွားရှာတယ်အဲ့ဒီဆရာကြီးကဘာလို့လဲမင်းတို့သိပါတယ်ကွာတဲ့ပြောလိုက်ရင်1955ခုနှစ်မှာကွယ်လွန်သွားရှာတယ်ကွာသူ့အသက်အဲ့တော့49 48ပဲရှိသေးတယ်။အုတ်ကားနောက်မှာခေါင်းဟာဆရာမျိုးမကြီးအဲ့တော့ဆရာမျိုးမကြီးရေးလာခဲ့တာဘာချင်းလဲရင်အေးငါတို့ကအဲ့လိုပြောလိုက်လို့ तू ရေးလာပြီးတော့အိတ်ထဲပြန်ထည့်သွားတယ်အဲ့ဒီသချင်းလေးဟာအခုချိန်မှာတပြီလုံးပြန်သားပြီးတော့အခုထီအောင်ဂန္ဓဝင်ဖြစ်နေတယ်ကွာ။ तू တည်သွားတာကြားလာပြီ။
ngà bù lì điện shit set chọn này tất nhiên thiên cha ngà tất nhiên tùy ra giá giá lại họ sợ ngà mà yếu ra luôn quá ngà là quá đấyပြောပြရစီတော့အဲ့လိုပြန်ပြောတာကဘာဘဘိုးလေးတောင်ဘလောက်ယူသားလဲဆိုတာပြန်ပေါ်တယ်နော်အဲ့ဒါဆောင်းမလဲပြန်ရေးပါတယ်သူ့အဖြစ်သူ confession အကုန်ပြန်လုပ်တာငါမယူသားခဲ့ဘူးကွာငါကရွှေစိတ်လိုချင်တယ်ငါပထမလိုချင်တယ်နာမည်ကြီးရင်တဲ့တွေ့အဲ့ဒီပြည်တော်သားစီမံကိန်းထဲမှာဘာတွေထည့်ရမလဲဆိုစာအုပ်တွေဖတ်ပြီးတော့အဲ့ဒီထက်ကစကလုံးတွေငါအတုံးလိုက်တိတ်လိုက်အကုန်ပြုတ်ထည့်တာကွာရပြီပေါ့ကွာတဲ့ငါတဲ့ဒါမဲ့မောင်တဲ့ငါတို့အဲ့လိုပြောလိုက်လို့စာရွက်ကလေးသိမ့်ပြီးတော့1955မှာဆုံးပြီးတော့အဲ့ဒီသွားတဲ့ပုဂ္ဂိုလ်ရဲ့တခြင်းကအခုတောင်အသက်ရှင်နေတယ်လူသေးသွားပြီမဲ့ဘာဘသူလုံးဘာချင်းလုံးမြို့မှာညင်လေကွာမြို့မှာညင်ဘယ်တခြင်းလုံးဘာနားထောင်ကြည့်ကြရအောင်မြို့မှာညင်ဘလောက်ချစ်စရာကောင်းလဲဘလောက်ညံကြီးသလဲအမှုပညာဖန်တီးသူတယောက်နေတယ်ဘလောက်တာဝန်ကြီးသလဲ future prospect ဘလောက်ထိရှိသလဲဆိုတာမြို့မှာညင်တခြင်းတွေကကျွန်တော်တို့ခန်းစားကြည့်ရအောင်ဘာချင်းပါလဲယူမဆုံးတော့သည်စိမ့်လက်လက်နှစ်စင်လေဝင်းတွေကတမျောတခေါ်ဆူပြေလွင်ရိတ်သိမ့်ကြီးဆိုပြန်လျင်ဝိမဲ့ရွှေစင်ဤလိုပင်စဘာအနှံတွေနဲ့အသီးတွေတမ်းများအောင်မြင်ပထမတပိုက်ပဲရှိသေးတယ်အတုံးလိုက်တက်လိုက်တခုမှမပါဘူးအင်မတန်လှလှပပဖွဲ့သွားတယ်ရှုမဆုံးတော့တဲ့စိမ့်လဲလဲလေကွင်းတွေညှို့ပြီးတော့အမလေးပန်နိုရာမာချစ်စရာကောင်းတယ်ကျွန်တော်တိုင်းပြီတမျောတခေါ်ရိတ်သိမ့်ကြီးဝိမဲ့ဟာရွှေရောင်အစိမ်းရောင်စဘာအနှံတွေနဲ့အသီးဒါကဘာပြောလဲကျွန်တော်တို့တိုင်းပြည်ကျွန်တော်တို့လူမျိုးလူဖွဲ့စည်းတစ်ခုရဲ့အရေးကြီးသောပဓာနအင်အားကြီးတစ်ခုပြောလိုက်တယ်။ဘာလဲလေသမားတနည်းအားဖြင့်ကျွန်တော်တို့စိုက်ပျိုးရေး agriculture cultivation ဒါကိုပြောတယ်။လေသမားအကြောင်းပြောတယ်အတုံးနဲ့တိလိုက်မပါဘူး။ဒီနေ့ခေတ်စားနေတဲ့စကားလုံးနဲ့ globalization စကားလုံးနဲ့ပြောမယ်ဆိုရင်ဒါဟာ first wave ပထမလှိုင်းကိုမြို့မှကြီးပြောသွားတယ်လူဖွဲ့စည်းရဲ့ပထမလှိုင်းဆက်ပြောတယ်မနေ့ခင်းစိတ်ရွှင်လမ်းကြစီဆွဲငင်အိုဩသန်တွေ့နာပြောကြည်လင်လုပ်ငန်းကိုကိုစီဝဲစက်ယုံကြီးငယ်ရတွင်ကြီးရတခွင်းကအယောင်ဝယ်စုံစမ်းသားစီပင်ဒုတိယပိုက်ကြဘာဆက်ပြောလဲစက်မှုလက်မှု industrialization trade ကိုပြောသွားတယ်တနည်းအားဖြင့် second wave လူဖွဲ့စည်းတစ်ဆင့်တက်ပြီမြို့မှကြီးပြီးတော့ဘာဆက်ပြောလဲလူချွန်လူကောင်းများတို့ပေါင်းစုအားတွင်ချွန်နဲ့ဆိုတာ sharp ဖြစ်တာ bright ဖြစ်တာ intelligent ဖြစ်တာ intellectual ဖြစ်တာချွန်နဲ့သူမှသာလင်ထိုးပေါက်နိုင်တာပေါ့အတုံးကြီးနဲ့ဖောက်ဘယ်တော့မှမပေါက်ရှင်းရှင်းလေးအဲ့တော့အဲ့ဒီပညာနဲ့ဆိုင်တဲ့သူကိုဆရာမျိုးမင်းကြီးကလူချွန်းလို့နာမည်ပေးလိုက်တယ်ဒီဘက်ကျတော့လူကောင်းဘာလဲအကျင့်သီလကောင်းတာကိုကျင့်တရားကောင်းတာခံယူချက်ကောင်းတာသူများကိုကူညီခြင်းတာအနစ်နာခံတတ်တဲ့စိတ်အကောင်းမြင်တဲ့စိတ်ဖွင့်ထားသောစိတ်နော်ခုနကိုယ့်အတွက်အခွင့်အရေးမယူတဲ့စိတ်အဲ့ဒါလူကောင်းအဲ့ဒီခြုံချင်းနဲ့ကောင်းချင်းဒါကိုပါဠိလိုပြောမှဆိုရင်ခြုံတဲ့ဆိုတာဝိဇ္ဇာကောင်းချင်းဆိုတာစရဏဝိဇ္ဇာစရဏသမ္မာနောမြတ်စွာဘုရားကုံတော်တတ္တယကုံတော်ပါတယ်ဗျမြို့မှကြီးကထိရနေယူပြီးတော့လူခြုံလူကောင်းတွဲလိုက်တာလူခြုံလူကောင်းများတို့ပေါင်းစုအားတွင်လူခြုံလူကောင်းတယောက်တည်းမလို့ခြင်းပါဘူးတဲ့ပေါင်းစုအားမြို့မှမိတ်ဆွေတွေကိုကြည်ညိုစွာမြင်လိုက်ခြင်းဆိုတဲ့ကွာမမြင်ရသေးဘူးဆိုတာသိတာတယ်ဒီမှာကြည်ညိုစွာမြင်လိုက်ခြင်းဗမာသားကောင်းများကိုအဆိုအတိအမှုနဲ့ပင်ယုတိခင်မင်းအားတဲ့အလေးပြုလျက်ပဲစဉ်နောက်တစ်ပိုက်ဆက်လာတယ်တိုင်းပြည်ရဲ့အရေးကြီးတဲ့ကဏ္ဍတွေမြို့မှကြီးလှလှပပပြောပြနေတယ်နော်ကစားခုံလွှားစွာအားပဲတွင်ဟာဒီနေ့လိုဘောလုံးမိုးတွေခေတ်စားနိုင်မြမြို့မှကြီးသိရင်လောင်းကြီးတောင်ထည့်ရေးမလားမသိနော်ကစားခုံလွှားစွာအားပဲတွင်စံရင်ရင်မောင်းတန်းလိုက်လို့ရှင်ခင်မီကဘာကြည့်မြင်တန်မြန်ယောက်ျားပါသားပင်ကြည်သာဒီကလုံးဟာစကလုံးဟာပေါ့သေးသေးမဟုတ်ပါဘူး1992ခုနှစ်ကြာမှကျွန်တော်တို့စာအုပ်ထဲဖားတာကျွန်တော်သက်ကြည်လွယ်ကောင်းလွယ်ပါလိမ့်မယ်ဘူထရိုစ်ဂါလီကငတိကြီးကနော်အဲ့အတွင်းမှုကြီးကGLOBALIZATL globalization ဆိုပြီးတော့လုံခြုံရေးကောင်စီမှာပြောချလိုက်တာအဲ့ဒီအစတွင်ကျဲသွားတယ်မြို့မှချင်း1955ခုနှစ်တည်းပြောတယ်မြန်မာလိုပြောတယ်ကဘာကြည့်မြင်လှလိုက်တာဒါမြို့မှကြီးရဲ့ globalization ပဲကျွန်တော်ရောင်းတဲ့ထဲမှာလည်းအဲ့နာမည်နဲ့စာအုပ်ပါလာတယ်နော်ကြည့်ပါဒါကြော်ညာပြောင်းဝင်တာပါနော်ရိုးသားတာကောင်းပါတယ်နော်အဲ့တော့ဘာမှမလေးတောင်ပြောလို့ကျွန်တော်ဆက်ပြီးတစ်ပိုက်ချင်းဆိုပြီးတော့ကျွန်တော်ခန်းစားကြည့်တယ်ဟုတ်ပြီခင်မီကဘာကြီးကြည်မြင်
တာမြန်တယောက်ဆိုပါဝင်တယောက်ဆိုဒါပဲမပြီးသေးဘူးညာဆက်ပြီးတော့မြို့မကြီးသူ့အမိတိုင်းပြည်ရဲ့ရှေ့ရေးကိုကြိုမြင်လိုက်တာလျှက်စင်အားအတုံးများတဲ့ပြင်ဟာကွတီနော်ပြီးတော့နော်မြို့မကြီးဟာတကယ်ကိုဉာဏ်ပညာကြီးပြီးတော့ခင်မိတဲ့သူပါအဲ့ဒီလျှက်စင်အားကိုမင်းတို့ TV ကြည့်တာစလောင်းကြည့်တာ game ဆော်တာကိုရီးယားကားကြည့်တာအဲ့ဒါတွေနဲ့ပဲသုံးနေကြတယ်ဘာလို့မလဲလျှက်စင်အားသုံးများတဲ့ပြင်တွင်တွင်ကျဲကျဲထဲအောင်မြေတခွင်တစ်ပင်တွေမြေရင်းဓာတ်တွေပေါ်ယူနိုင်စွမ်းတက်ကြွခြင်း electricity electronic ဆိုတဲ့နည်းပညာဘာညာဒါဟာကုန်ထုတ်လုပ်ငန်းမှာအဓိကထားသုံးရမှာဒီ luxurious type တွေမှရင်သုံးဖို့မဟုတ်ဘူးဆိုမြို့မှငိမ့်ထပ်ပြီးတော့ပြောခဲ့တယ်ခင်နော်တစ်ပင်တွေမြေရင်းဓာတ်တွေပေါ်ယူနိုင်စွမ်းတက်ကြွခြင်းပြီးတော့ဗာဆက်လာလဲကဘာမီပထူဝဲကဘာသမိုင်းရာဇဝင်သုံးသက်လေလာလျင်ဟာသမိုင်းပါတယ်ဗျာပထူကြီးပါတယ်ဗျာသမိုင်းသိရမယ်ဘာကြောင့်လဲတခါကဒေါက်တာတန်းထွန်းကိုစာရေးဆရာကြီးတယောက်ကမေးဘူးတယ်ဆရာကြီးသမိုင်းဘာကြောင့်သင်လဲခင်ဗျဆရာကြီးကပြန်ဖြေလိုက်တယ်လေးလုံးမဲ့မအောင်လို့ဒါပဲသမိုင်းမသိရင်မယ်သမိုင်းကိုအလွယ်လွယ်ချောချောသိရင်ယူမယ် historical knowledge နော်ကဘာမီပထူဝဲနော်နောက်ဆိုရင်နောက်နေ့ဆိုရင်ကျွန်တော်အကြံပေးမယ်အမျိုးသားတွေကစာရေးဆရာဆိုင်ခန်းလိုက်အမျိုးသမီးတွေကစာရေးဆရာမှာစိုးမြတ်သူစားသူတို့လည်းဝတ္ထုတွေရေးထားတာလေသူတို့လာရင်သူတို့ကစာပေတွေကိုအပီဟောလိမ့်မယ်ကျွန်တော်တို့လာလို့အခုတချင်းတွေဆိုပြတယ်ဒါကတော့ကျွန်တော်တောင်းမယူကဘာမြေပထူဝဲကဘာသမိုင်းရာဆိုရင်သုံးသက်လေ့လာလျင်အကြံဉာဏ်ဝေဖန်မျော်လွတ်မြင်ငါတို့ပြည်တော်စုတွင်နောက်တစ်ပိုက်မြို့မကြီးဆက်ပြောပြီးအားကစားပါတယ်ဗျာလျှက်စိတ်ကိစ္စပါတယ်ဗျာစက်မှုလက်မှုလေယာတွေပါပြီးတဲ့နောက်မှာမြို့မကြီးပါဆက်ပြောလဲဆရာဝန်ပညာတွေကိုသင်ကြည်စားတိုင်းပြည်မှာကျမ်းမာရေးကဏ္ဍဆက်ပြောပြန်ပြီခေရောရှေမီသမားတော်များပင်MBBS FRC ဒူတွေမဟုတ်ပါဘူးတဲ့နော်သွေးလွန်တုတ်ကွေးနဲ့ဟိုကနေမှားပြီးတော့ဆေးရုံကြီးအဲ့လိုလိုဒါမျိုးလည်းမဟုတ်ပါဘူးနော်မြို့မကြီးပြောတာဆရာဝန်ပညာတွေကိုသင်ခေရောရှေမီသမားတော်များပင်ဘာလို့ရမလဲလူတုကိုနဲ့ထတ်တူချစ်ခင်ရင်ဝဲတာညွန်ကြားတန်ထွားကြမ်းမာခန့်ခိုင်အာအင်ပညာလည်းပြရမယ်ကုလည်းကုရမယ်ဆေးဘူးတူတာလည်းပါမယ်ကာဝယ်လည်းကာဝယ်ရတန်ထွားကြမ်းမာခန့်ခိုင်အာအင်ပြီးတော့ဘာလာလဲလာပြီဒီနေ့ကျွန်တော်တို့တစ်ကမ္ဘာလုံးပြောနေတဲ့ knowledge society age of wisdom မြို့မှာကြီးသူ့ချင်းထဲမှာထည့်ပြောခဲ့တယ်ကလေးလေးတွေပညာရရှိဖို့တော့ဖတ်မိပုံသွင်းအာစရိတွေပဲလှလိုက်တာဗျာပြီးတော့ကလေးလေးလို့ပြောထားတယ်ပို့ပြီးချစ်စရာကောင်းပါတယ်အဲ့ဒီကလေးလေးတွေပညာရရှိဖို့တော့ဖတ်မိပုံသွင်းအာစရိတွေပဲရန်ကုန်မှာတချို့ကဖြတ်ဆိုတယ်အာစရိကျူးရှင်နော်ဒါလည်းမဆိုးပါဘူးလိုအပ်ပါတယ်နော်လူကျွန်းလူအောင်လေးတွေဖြစ်အောင်မြေတောင်မြောက်ခါမြင့်တယ်ကျွန်တော်ညီမလေးမကျူးပြောသွားတယ်နော်အနာဂတ်ကိုမျိုးဆက်တစ်တိုင်းမှာတာဝန်ရှိတယ်ပုံမလှပသောအနာဂတ်ကိုဖန်တီးနိုင်မှုအတွက်မြို့မကြီးအဲ့ဒါပြောသွားတယ်မြို့မကြီးနဲ့ဂျူးနဲ့သူတို့နော်မိဖိုးလောက်တော်မဲ့သဘောရှိတယ်ဒါပေမဲ့ generation ကာလမျိုးဆက်ဘလောက်ပဲကွာဟဒီသဘောတရားမှန်းနေတော့ပို့ပြီးတော့မှန်လာလိမ့်မြို့မကြီးဆက်ပြောတယ်ပါတယ်လေကမ္ဘာရေချောင်းသင်္ဘောမောင်းနေဟာကြည့်ပါအောင်ဗျာမြို့မှာငင်းရှိတော့သင်္ဘောသားခင်မစားသေးဘူးဒါပေမဲ့သူကြိုပြောသွားတယ်ကမ္ဘာရေချောင်းသင်္ဘောမောင်းနေရေပြင်းဝေဟင်းနှက်ဆက်ဆုံလင်းတို့လူကျွန်းလူကောင်းတစုတွင်ဘာဝင်တယောက်ဆိုတအားဘင်းအဲ့ဒါမှတိုင်းပြုတကယ်အမှုပညာกว่าဘာကြောင့်လဲမြို့မှာငင်းကရွှေစိတ်လိုချင်လို့လည်းမဟုတ်ဘူးသူ့ဘာသူစိတ်ထွက်လာတဲ့စေရလန်းနဲ့ရေးတာกว่าရိုးသားလို့ရိုးသားတဲ့ခါကျတော့နှစ်ပေါင်းများစွာခံပြီးတော့ဒီနေ့ထိတိုင်းပြည်လူမျိုးတွေအလုပ်ကျွေးပြုတဲ့အမှုပညာဖြစ်နေတယ်ငါပြည်တော်သားကြီးကသွားပြီကိုလေးပြောဘာရဲ့ကောင်းလိုက်တာကျေးဇူးတင်လိုက်တာအဲ့ဘာပြောတဲ့ဟာလေးကိုဆောင်းမရေးပါလားရုပ်ရှင်တေးပါတယ်သူပြန်ရေးပါတယ်နော်သူကိုယ်တိုင်မြို့မှန်ကြီးကိုပြန်တွေ့တယ်အဲ့မသေးခင်တွေ့တဲ့ခါမှာဆရာကိုကျွန်တော်စော်ကားမိပါတယ်တကယ်တော့ဆရာတချင်းသားလေးကောင်းပါတယ်လို့သူကိုခံခဲ့ပါတယ်အဲ့တော့ဘဝဘူးလေးတင်အောင်ဆရာခွင့်တောင်းပြီးတော့အလင်းသင်တဲ့ဟောပြောပွဲတွေမှာကျွန်တော်ဒါလေးထည့်ဟောပြရစီဆိုတော့ဘဝဘူးလေးတင်ဟောပေါ့ကွာတဲ့ငါဟာလေးယူသုံးပါတဲ့ငါလည်းအချိုးချလေးတော့ပြန်ကြော့ပေါ့ကွာခုနကကျွန်တော်
ညီတော်မောင်ရှာနေဝမြင့်ကျေးဇူးတင်တယ်အခုရောက်လာတဲ့သုံးအောင်ထဲမှာကျွန်တော်အသက်ကြီးဆုံးပါကျူးတယ်ကျွန်တော်2နှစ်ကြီးပါတယ်နောက်ထပ်တာရကထုဆောင်မရစေအလွန်စိတ်ဝင်စားစရာကောင်းပြီးတော့အလွန်ချစ်စရာကောင်းပြီးတော့ရတ္တတွေစုံလို့ပါတခုကျွန်တော်အရင်ပြောပြဂျပန်ခေတ်စာအုပ်ထဲဖတ်ရမန္တလေးဂျပန်ဘုံကျဲမန္တလေးမြို့သူမြို့သားတွေမနေရတော့စကိုင်းတောင်ကိုပြေးကြတယ်ဘုံရှောင်စကိုင်းကြောင်စကိုင်းဆိုတာဟာကျွန်တော်တို့ဟောဒီမှာကျွန်တော်တို့ရဲ့ဆရာမကြီးစာရေးဆရာမကြီးဒေါခင်ဆွေဦးမမဦးရောက်နေပါတယ်ခင်ဗျာမမကြီးကျေးဇူးပြုပြီးတော့မယုသေးမတက်ရပေးပါခင်ဗျဆရာမကြီးစာရေးဆရာမကြီးဒေါခင်ဆွေဦးပါခင်ဗျဆရာမကြီးကဒီမှာသူ့သမီးမပလဲနဲ့သူ့သမီးရဲ့ချစ်သူနော်ဟိုဒေါက်တာမောင်မောင်စောတို့မိသားစုဒီမှာရှိပါတယ်အဲဆရာမကြီးဒီမှာရောက်နေတာဆရာမဟုတ်9လလောက်ရှိပြီဟလားဘယ်လောက်ကြာလဲ2လလောက်ရှိပြီဟုတ်ကဲ့ခင်ဗျဟလားအသားလေးဒိုင်ရှိုးနာခင်ဗျအခုကျွန်တော်ဖော်ကောင်လုပ်လိုက်ပါပြီနော်ဆရာမကြီးဒေါက်ခင်ဆွေဦးရဲ့ဇာတိဒေတာစကိုင်းအဲ့ဒီစကိုင်းကိုအလုံးသိပါတယ်နော်ဆရာကြီးမဟာဆွေရဲ့သမီးဆရာမကြီးဒေါက်ခင်ဆွေဦးအလွန်ပြောင်မြောက်သောဝန်တာနုရခိတတရားများအမျိုးသမီးများရဲ့အာမများနှိုးဆော်ပေးတဲ့လှုပ်ဆော်ပေးတဲ့အမှုပညာမြောက်သောဝတ္ထုများကိုရေးထားတဲ့ဆရာမကြီးဖြစ်ပါတယ်။နောက်မှထမင်းစားဖိတ်မယ်လို့ပြောပါတယ်။အဲ့လိုနဲ့စကိုင်းတောင်ကိုပြေးလာရင်းနဲ့စကိုင်းကိုပြေးလိုက်ထဲမှာစစ်ပြေးတွေမန္တလေးကစစ်ပြေးထဲမှာဘယ်သူပါလဲဆိုတော့မန္တလေးကတချင်းရဲ့ဆရာတင်းဆိုလူတယောက်ပါတယ်။ तू ကသူ့နှမတွေစကိုင်းကိုပြေးတယ်ဆိုတာသတင်းကြားလို့လားရှာအဲ့လိုနဲ့သူစကိုင်းရောက်လာတညနေသားညနေပဲရေချိုးစိတ်သူဆင်းလာတယ်စွတ်ကြဲလေးနဲ့တပည့်ပိုင်းလေးရေချိုးမယ် sorry စကိုင်းညနေလေးတော့တိတ်လှဒိုင်ပင်ထိုးတဲ့သူနဲ့ဟိုလျှော်တဲ့သူနဲ့ရေချိုးနေရေကူးနာကလေးတွေရောမိန်းကလေးတွေရောကာလာသားတွေရောတာယာလှပါတယ်အဲ့ဒီစကိုင်းညနေခင်းလေးကြည်ပြီးတော့ဆရာတရားစိတ်ကူးလေးရင်အနုပညာတချင်းဆရာခံစားနေချိန်မှာသူ့စိတ်ကူးရင်ခံစားမှုရုပ်တရက်ချက်ချင်းပြိုပြက်သွားတယ်သူတွေမဟုတ်တလောကလုံးပြက်သွားတယ်ဘာကြောင့်လဲဟောနဲ့မြစ်အောက်ဒေသနေအကြီးဒေသနေပြီးတော့ဘုံကျဲလေမြန်ကြီးတွေမြစ်ကြောင်းတိုင်းတက်လာတော့ဆက်တနတ်တွေပြဘုံတွေကျဲချကဲပါယူပါတစားသွေးတန်ရေအတုံးလိုက်တက်လိုက်ပေါ့ဗျာနော်ကျွန်တော်တကယ်ရင်ကြပြဆရာတယောက်ကတော့နှစ်ကြောင်းကြပြဖွဲ့ထားတာရှိတယ်သိကောင်းတာဒုံတက်တုံလုံးပက်လက်ကြပြကောင်းစဉ်ကစစ်တယ်ပြီးရောအဲ့လိုနော်3ချောင်းကြပြပဲကြောက်ပါတယ်2ချောင်းကြပြဒါမိတယ်ဗျာဆိုအကုန်ပါတာနော်အဲ့လိုပေါ့ဗျာဒုံလုံးတက်တုံလုံးပက်လက်ဖြစ်ရတဲ့ဟာကဘာပြက်ပြီးအိဋ္ဌာန်ဖြစ်ပြီးခုနကဆရာတင်လဲတချင်းနဲ့ဆရာတင်လဲဒီရှိမှာတခါတည်းပြင်းပြီးရတန်းပြေးတာတောင်တော်ဖြတ်ပြီးတော့ကြောက်ချက်ကြပြကြီးထဲမှာတင်းဝင်ပုံကြောက်ပြီးတော့ဟာအဲ့မှာရန်ငွေတွေရောရန်မုံတွေရောဖုံတွေဘာမြင်ရတော့ဗျာအဲ့လိုသူ့လိုပဲသူကြောက်နေတဲ့အချိန်မှာဒုံလုံးဖြစ်နေနောက်တစ်ယောက်ကလည်းအဲ့ထဲစွတ်ပြီးပြေးဝင်လာသူ့ကိုတိုက်မိဟာကြောက်နဲ့သူဖက်တာဟိုကလည်းဖက်တာဟာကြောက်တယ်တယောက်နောက်ကြအိုးဆွဲတန်ကြားခုနကဖုံမှုန့်တွေရန်ငွေတွေအမောင်တွေလွင့်တော်တော့မှကြည့်လိုက်တော့မှလာသူဖက်ထားတာကအလွန်ချောမောလှပတဲ့ကောင်မလေးတယောက်လာပြီဇလားကောင်မလေးကလည်းသူကြောက်နဲ့ဖက်လိုက်တာယောက်ျားကြီးတယောက်ပါလားသူ့ကိုလည်းပြန်ဖက်ထားတာတင်းတင်းကြပ်ကြပ်ဖက်ထားတာနော်ယောက်ျားကြီးတယောက်အဲ့ဒါလည်းသိလိုက်ဟာကောင်မလေးကစဉ်းစားကြည့်ပါဗျာနော်ဘယ်လိုဖြစ်သွားမလဲမင်းကလေးသာဆိုရင်အားနာတယ်ကြောက်တယ်တအားရှက်သွားတယ်ဒါပေမဲ့နည်းနည်းလေးငွေ့လေးကျေးဇူးတင်တယ်ဘာလို့ဆိုဖက်ထားတော့နည်းနည်းအကြောက်ပြီနော်ကြောက်ပြီဆိုနီးရကောက်ဖက်တော့ရနော်စောတော့ဘာမှမသိဘူးပေါ့ဗျာအခုမှတအားရှက်သွားပြီးတော့ဟင်းဆိုပြီးတော့ခြာနဲ့လှည့်ပြီးထွက်ပြေးသွားတယ်တချင်းဆရာကြီးကဒီတိုင်းကြံခဲ့တာပေါ့လေနော်ဘယ်သူမှလည်းမသိဘူးလှလိုက်တာကြည့်သွားတဲ့မျက်လုံးလေးဝင့်ပြီးတော့တစ်ချက်ဝင့်ပြီးကြည့်လိုက်တဲ့မျက်လုံးလေးထဲမှာလည်းခုနပြောတဲ့ရှက်ချင်းကြောက်ချင်းအာနာချင်းကျေးဇူးတင်ခြင်းဆိုတာအကုန်ရောပြန်ပါသွားတဲ့အဲ့ဒီရတ္တတွေအကုန်လုံးပါတယ်မျက်လုံးလေးနဲ့ဟာတချင်းရတဲ့ဆရာတင်းသူနာမည်ကနောက်2ရက်3ရက်နှမတွေရှာရင်းနဲ့စကိုင်းမှာနေမဲ့ဆရာတင်း3လကြာသွားတယ်ကောင်မလေးကိုလိုက်ရှာနာမည်လည်းမမေးလျာဘယ်သူမှလည်းမသိဘယ်ကြောင်မှနေမှလည်းမသိဟာနောက်ဆုံးမတွေ့တဲ့ခါကျတော့ဆရာတင်းမန္တလေးပြန်လာတယ်ဘာဘုံစက်တနတ်ဓာန်ဘာမှမရှိဘူးဒ
ဒါပေမဲ့အဲ့ဒါလည်းပူကြီးကျယ်တဲ့ဒဏ်ရာရပြီးတော့သူမန္တလေးပြန်လာမရဘူးဒီဒဏ်အောင်သူဖောက်ခွဲလိုက်အချစ်တချင်းတစ်ပုတ်ရေးလိုက်သူ့တပည့်တိုင်ပင်ပြီးတော့နော်အဲ့အချင်းကိုစရင်သူကိုယ်တိုင်ဆိုတယ်သူကိုယ်တိုင်ဆိုပြီးတဲ့နောက်မှာဂီတလူလေရွှေမန်းတင်မောင်ဆိုတယ်ကျွန်တော်စာရဲပါတယ်ရွှေမန်းတင်မောင်အတန်နဲ့ဘယ်လုံးမှမလိုက်ဖက်တဲ့ခါကျဂီတလူလေမောင်ကိုဆိုတယ်နောက်ကိုရင်းဦးလည်းဆိုတယ်အခုကျွန်တော်ဆိုမယ်ဆိုရင်လို့အကွက်ဆိုင်လာလို့သချင်းနဲ့တာရကဆောင်းတာပါဗျာနော်မဆိုင်အောင်လည်းလုပ်နေတာသချင်းလေးကရိုးလိုက်တာဗျာအချစ်သချင်းလေးပါဂရုဏာရတ္တနဲ့သင်္ကာရရတ္တကိုပေးတာပါအုံမုန်းကြီးကဲချစ်တာတော့အုံမုန်းကြီးစွဲမိပါပေါ့ခင်ရဲ့ချစ်လို့ပင်ပဲမောနိုင်တော်တယ်အော်မပြောဘဲနဲ့ကြားကြနေတယ်မျက်စီထဲမှာဝဲလဲမကြည့်ပဲနဲ့အစင်းမြင်အောင်နေမိတဲ့ကြည်သမောင်ဘယ်တော့ရိုးတာမပြောဘဲနဲ့ကြားနေမကြည့်ပဲနဲ့မြင်နေတယ်ဒီယောဂမသိဘူး hallucination နော် illusion မကြည့်ပဲနဲ့အစင်းမြင်အောင်နေမိတဲ့ဆက်ပြောတယ်အုံမုန်းကြီးတရက်လောက်ချစ်ရတာရဲ့သူ့အချစ်ကိုသူအသားယူရလေအုံမုန်းကြီးတရက်လောက်ချစ်ရတာရဲ့လင်မယားချစ်တက်တက်လိုက်လို့မမီပါနဲ့အမေအတိတ်တရားဟုတ်ဒီအလင်းကသူ့ချစ်သူတစ်ခါတည်းဖွဲ့တာသူ့ရဲ့အုံမုန်းချစ်တရားလင်မယားချစ်တက်တက်လိုက်လို့မမီပါနဲ့တကယ်မမီပါနဲ့စဉ်းစားလေးချစ်လေးပါပဲခင်ရဲ့ရေမြေတော်တောင်သမုဒ္ဒရာခြားစီကွယ်ရေမြေတော်တောင်သမုဒ္ဒရာခြားစမ်းပါစီမဆမ်းပါဘူးအဆမ်းမဟုတ်ပါချစ်တာမှန်ရင်လေရေမြေတော်တောင်နဲ့မကအနန္တစัจ java လာကွာပါစီခင်ရဲ့စัจ java လာတော့ universe တောင်ဒီလောက်ရှိမှ तू က infinity အနန္တစัจ java လာကွာစမ်းပါစီရေးမရှိပါဘူးတဲ့အနန္တစัจ java လာကွာပါစီခင်ရဲ့အဲ့ဒီအကွာကိုလေ तू ကတအိပ်ရတယ်လို့ပင်ခင်ရဲ့မဝေးဘူးထင်ပါတယ်ဟာဆွဲစီတာပြီးတော့မှညစ်ပတ်တယ်မထင်ပါနဲ့ဂမ္မဒေါသတင့်တယ်မထင်ပါနဲ့အင်မတန်ဖြူစင်တဲ့ platonic love ပါဆရာတင်ကသူ့ချစ်သူတင်စားထားတာဘယ်လိုတင်စားထားလဲခင်ပြူနမရဲ့ပင်ကိုလှကျွဲရွှေရုပ်ကလေးနဲ့ကြိတ်မျိုးမရတဲ့ရွှေရင်မလေးလှပါတယ်မောက်အသေးတောင်နဲ့ဝဲအချစ်ညောင်လေးတွဲသူ့တို့ရဲ့မောင်ချစ်ဖူးကမောင်ဖူးကဆရာသင်းရလည်းပဲနဲ့သူများတွေအချစ်မြားတို့အချစ်စိတ်ဟာအချစ်ဆူးဆရာပဲနဲ့အချစ်ညောက်နော်မင်းဘာတိလို့လဲကွာမောင်ဖူးပါတယ်မင်းစူးစူးတယ်မြင်ရတယ်နှုတ်လိုက်ရတယ်မြားဝင်ဆိုင်တယ်နှုတ်လိုက်ဆိုရတယ်မင်းညှောက်ဝင်ကြည့်တာနဲ့မင်းလက်သင်းကြားထဲမှာမင်းညှောက်လေးဝင်ကြည့်တာနဲ့မြင်နေရတယ်ကွာတဲ့ထုတ်လို့လည်းမရဘူးတဲ့ထုတ်လေမြုပ်လေထုတ်လေမြုပ်လေနောက်ဆုံးကျတော့အငုတ်ကလေးကြံထိတ်ကြားတော့ဒါလေးပဲဒီလိုလှုပ်ပြီးတော့အောင်းတောင်းတောင်းနာတာမြက်တက်တဲ့တန်ရောစင်ဖြည့်လို့ဒါလေးပဲမင်းအဲ့ဒါကမင်းတို့ရိုးရိုးဆူတဲ့ညောင်းကွာတယ်ငါဟာနှလုံးသားတောင်းနေဆူတဲ့အချင်းညောင်းမင်းစဉ်းစားကြည့်တာအဲ့ဒါကိုသူရေးတာမောင်သေးတောင်နဲ့ဝဲချင်းညောင်းလေးတွေတူပြောရောဘဲခါစပါယတနာကိုကောင်းတယ်နော်အဖြစ်လည်းမရှိပဲနဲ့ညစဉ်အိယဝင်မှာလေးဆူတောင်းပါတယ်မပြက်ခဲ့ပါဘူးဩဘုရားမှာဆူတောင်းတယ်တဲ့ဗာလဲနိဗ္ဗာန်မဲ့ဖို့ရက်တူတူတလုံးမှပါပါဘူးနော်ညစဉ်အိယဝင်မှာလေးဆူတောင်းပါတယ်မပြက်ခဲ့ပါဘူးဝင်းဝင်းဆက်ဆက်ကလေးအနာမှာထိုင်ကအလှကာကြည်နေခြင်းတော့တယ်ထိုင်ခိုင်းပြီးအလှကြည့်မယ်ဒါပဲဘလောက်သိမ်မှုတဲ့အချစ်လဲ platonic love နန်ဆန်တဲ့အချစ်အလှကာကြည်နေခြင်းတော့တယ်ဘယ်အထိကိုချစ်တာမပြောတတ်နိုင်တယ်သူကြတော့မပြောတတ်တော့ဘူးအော်မပြောတတ်နိုင်ပါတယ်နောက်ဆုံးကျတော့အင်မတန်ရိုးတဲ့ဥပမာဇီးဖြူဖန်ကားဆိုငုံရွေများတောင်းထားလိုက်ချင်ပါတယ်စာရေးဆရာနေဝင်းမြင့်ဆိုရင်ဒီနေရာမှာစာသားပြင်ရဇီးဖြူဖန်ကားဆိုကျွမ်းမြည်အောင်ကြိုက်ဝါပလိုက်ချင်မလို့ပါဘူးကျွန်တော်ညီတော်မောင်နော်အချင်းစိမ်မတော့မသိဘူးသူနော်အဲ့ဒီလိုအချစ်တချင်းကိုရေးခဲ့တဲ့ဆရာတင်ကောင်းပြီဂျပန်ခေတ်ကဘလောက်နှွဲ့လဲနော်အချစ်ကိုသူများတွေလို့မဟုတ်ဘူးအချစ်ကိုညှောင်းနေသူကဥပမာပေးတယ်နော်အဲ့ဒီလောက်အောင်နှွဲ့တဲ့တွဲတဲ့သင်္ကာရရတ္တကရုဏာရတ္တအသေးစိတ်အလင်္ကာတွေနဲ့ရေးဖွဲ့နိုင်တဲ့ဆရာတင်ဟာတစ်ချိန်သောအခါမှာတိုင်းပြည်အတွက်တကယ်လိုအပ်လာတဲ့အခါကျတော့ဝီရယတ္တဆိုတဲ့နော်ရဲရင်ချင်းအပုဒ္ဒယတ္တအောဩစရာကောင်းခြင်းဆိုတဲ့အဲ့လိုယတ္တတွေပါတဲ့အားတွေရှိတဲ့တခြင်းတစ်ပုဒ်သူထပ်ရေးပါတယ်ဘယ်လိုလုပ်ရေးပြလဲဆိုတော့1929 30ဝန်းကျင်လောက်
ကျွန်တော်တို့စာရဲဖတ်ရပါတယ်ဆရာတိုက်စုရဲ့ဆောင်းပါးထဲမှာပါပါတယ်အဲ့ဒီမှာမောင်ပတ်တောင်းဆိုတဲ့ရန်ကုန်မှာရောက်နေတဲ့တက္ကသိုလ်ကျောင်းသားတယောက်ရှိတယ်စာအင်မတန်တော်တယ်မစ္စတာဖာနီဝယ်တို့ဘာလို့ထောင်ထားတဲ့ကျွန်တော်တို့အဲ့မှာဘာမာ book club ဘာသာပြန်ပြိုင်ပွဲလုပ်တာ9ခါပြိုင်ပွဲ4ခါသူစုရတယ်တော်တာအင်္ဂလိပ်စာပြိုင်ပွဲနောက်ဆုံးကြတော့မောင်မင်းကြီးကဆက်မပြိုင်ပါနဲ့တော့မင်းမယ်ရအောင်မှာကြံတဲ့လူတွေပြိုင်မဲ့လူမရှိဖြစ်သွားလိမ့်မယ်အက်ဒီတာလို့ဆိုပြီးအက်ဒီတာခန့်အဲ့ဒီကန္နာလောကမဂ္ဂဇင်းအက်ဒီတာလုပ်ရင်းနဲ့မောင်ပတ်တောင်းကမျက်စိတွေပိုပွင့်လာပြီးတော့ထိုချိန်မှာနိုင်ငံရေးအဟုန်နဲ့တက်လာပြီနေချက်ဆန့်ကြီးအမျိုးသားလွတ်မြောက်ရေးဒါတွေကတက္ကသိုလ်ကျောင်းသားလေးမောင်ပတ်တောင်းစီရောက်လာတဲ့ခါမှာကြည့်လိုက်တဲ့ခါမှာမောင်ပတ်တော့ဟာတွေ့လိုက်ပြီဘယ်နဲ့မျက်နှာဖြူတွေအင်္ဂလိပ်တွေကိုလိုနီနယ်ချက်တွေငါတို့တခင်ဆိုပြီးတော့ငါတို့ကကျွန်ဆိုပြီးငါတို့ဖျားထူးကြတယ်ကြည်စမ်းမအောင်မှားနေတယ်သူတို့ကိုသူတို့တခင်ငါတို့ကကျွန်ဟာမဟုတ်ဘူးဒါပြောမှန်ဖြစ်နေတယ်သူတို့ကငါတို့ကိုလာအုပ်ချုပ်တယ်သူတို့အုပ်ချုပ်နိုင်မှုအတွက်သူတို့လမ်းကားတွေငါတို့စီကနေအခွန်တွေယူထားတာအဲ့တော့ပတ်စံပေးတဲ့ကောင်ကတခင်ယူတဲ့ကောင်ကကျွန်ဘာမှတော့အဲ့လိုလွတ်ပြီးတော့တလျှောက်လုံးသခင်ဟာလားသခင်ကျွန်တော်မျိုးဖြစ်နေတဲ့ဟာကိုမောင်ပါသုံးချက်ချင်းပြောင်းပြီးတော့သူ့ကိုယ်သူသခင်ပတ်တောင်းနာမည်မှတ်ပလိုက်တယ်။နောက်သူနဲ့နိစက်တဲ့အဲ့ချင်းတော့တက်ကတူကျောင်းသားများဖြစ်ကြတဲ့ထိုချင်းကကိုအောင်ဆန်းသခင်အောင်ဆန်းဖြစ်တယ်။ကိုနုသခင်နုဖြစ်တယ်။ဟာလားခုနကကိုလှမောသခင်လှမောဖြစ်တယ်။ကိုသိန်းထွန်းသခင်သိန်းထွန်းဖြစ်တယ်။စသည်အပြင်သခင်တက်ကတူကျောင်းသား20ဝန်းကျင်လေးတွေပေါင်းပြီးတော့ကဲသခင်မတွေလည်းဖြစ်ကုန်ကြပြီ။သခင်မရုပ်တဲ့လူကြီးတွေကဘာမှမသိတွေ့လိုက်ပြီဆိုရင်တခင်ပြောလိုက်ဒုဗမာဟာဘာပါလဲကိုလည်းမခေါ်ဦးလည်းမခေါ်နော်ရေးတော်ဘုံအောင်ရမည်ဟာဘာရေးတော်ဘုံလို့နော်နောက်ကြတော့တခင်ဒီစုပေါင်းဖွဲ့စည်းလိုက်တဲ့ဒုဗမာအစည်းအဝေးကအားကောင်းလာတယ်တက်ကတူမှာအပြင်ကိုတရားပွဲတွေပါလိုက်ရတယ်အဲ့ဒီတရားပွဲလိုက်တဲ့အခါမှာနိုင်ငံရေးတရားပွဲမှာပို့ပြီးတော့ထိရောက်အောင်ဆိုပြီးတော့အမှုပညာအကူကြီးလိုပါတယ်ယတ္တအကူကြီးလိုပါတယ်ဆိုပြီးတော့မောင်ပါတောင်းကမန္တလေးမှာ BDN အကြောင်းသူနဲ့တက်ဖို့တက်ပဲဖြစ်တဲ့ခုနကတချင်းရေးတဲ့ဆရာတင်လှမ်းခေါ်လိုက်ဆရာတင်ရန်ကုန်ရောက်လာတယ်လုံးအနေနဲ့ခင်ဗျားဆရာတင်မလုံးနဲ့ခင်ဗျားတခင်တင်ဟုတ်ပြီဘာတခင်တင်လဲ YMB တခင်တင် Young Man Buddhist တခင်တင်ဗုဒ္ဓကလျာဏယူဝတခင်တင်ဟုတ်ပြီအဲ့တော့ကျုပ်ကတခင်တင်ဖြစ်ပြီးဘာလို့ရမှာတော့တခင်ပါတောင်းဟိုပါလေနော်ကျုပ်ရဲ့သခင်လှဘော်ရဲ့သခင်သိမ်းမောင်ရဲ့သခင်နုတို့သခင်အောင်ဆန်းတို့ပေါင်းပြီးတော့ကျုပ်တို့ကြံထားတဲ့စာသားရှိတယ်ဒုဗမာစီယုံနယ်လှည့်တရားဝဲမှာအဲ့လိုတခြင်းမျိုးဆိုလိုက်ရင်ပိုကောင်းပါပဲအဲ့တော့ခင်ဗျာကျုပ်အဲ့စာသားလေးဟိုင်းမှာတွေ့လားဘာသာနဲ့မထက်တာဘူးကျုပ်နည်းနည်းပါးပါးစာသားပြင်လို့ရမလားရတယ်ကြိုက်သလိုပြင်ဖြစ်အောင်တော့လုပ်ပေးခင်ဗျာရေးနေတဲ့ခုနဘာအချင်းညှောက်လို့ဘာလို့မလို့ချင်ဘူးနော်ရတယ်ခင်ဘာတော့သခင်တင်မှာအဲ့ဒီမှာ1930ခုနှစ်မှာတခင်တင်ရေးလိုက်တဲ့ဒုဗမာအစည်းအဝေးတခြင်းကိုဇူလိုင်လ19ရက်နေ့မှာတက္ကသိုလ်တကောင်းကျောင်းဆောင်မှာသူတို့စဆိုတယ်ပိတ်ကောင်းတာပဲအဲ့ဒီဟာလည်းပြီးလေရောတခင်ဒုဗမာအစည်းအဝေးနေပုံများလာတယ်တက္ကသိုလ်ကျောင်းသားတွေကနောက်တစ်နေ့ဇူလိုင်20ကျတော့ရွှေရုံဖျားယာဟုတောက်မှာတခင်တင်ကိုယ်တိုင်ဆိုတယ်နောက်ကတခင်မတွေအယောက်20လောက်ကနောက်ကတန်ပြိုင်ပိုက်တွေလိုက်ပေးတယ်အဲ့တခြင်းအုံမုံကြီးရေးခဲ့တဲ့ YMB တခင်တင်ရဲ့ဒုဗမာအစည်းအဝေးတခြင်းလေးကျွန်တော်နည်းနည်းတော့ခက်တယ်ဗျညီးပြပါမယ်တကောင်းအပိယာစာဒါခြေစင်းပေါ့ဗျ intro ပေါ့တကောင်းအပိယာစာတို့ဗမာသာဂီမျိုးဟာမို့မညှိုးကုန်တေစာဟာတကောင်းအပိယာစာသာဂီမျိုးဟုတ်တယ်ရိုးရရနဲ့ကလားကိုသာတိုက်ခိုက်ခါအောင်ခဲ့တာတို့ဗမာဟုတ်တယ်လေအလောင်းမင်းတွေကဘင်းအောင်လက်ထက်ကမြန်မာပြည်မြေပုံကြည့်ပါလားဟာအဲ့နေတာပဲတခါတော့အင်ပါရီကနဲတာမဟုတ်ဘူးလေသိမ့်ထားတာလေတခါတယ်နော်မြေပုံကြီးတကောင်းအပိယာရိုးရနဲ့ကလားကိုသာတိုက်ခိုက်ခါအောင်မြင်ခဲ့တာနောက်ကြတော့ကလားဆိုစကားလုံးဖြုတ်လိုက်တယ်ဟောတော့ဒုဗမာအစည်းအဝေးထဲမှာကလားလူမျိုးတွေပါလာအာနာစရာကောင်းနော်အောင်ခဲ့တာဒုဗမာအဲ့လိုပြီးတော့မှစိန်မန်ငင်းအစ်စ်ပေါ်မှာပေါ့ဗျာစိန်မန်ငင်းအဖြစ်ကြီးဖြစ်လျက်ထင်းတလဲဂျုံရထုံနဲ့မသွေလောကဓမ္မရာပဲငါတို့ကံခေဖြစ်ရပြန်တယ်လေနော်ဘာဖြစ်သွားလဲစိန်မန်ငင်းကနေပြီးတော့ထင်းဖြစ်သွားတယ်ဒါပေမဲ့ဟေးသို့သောအရင်ကိုစစ်လျင်တခင်တင်းကအဲ့လိုလေးအတန်တင်ထားတော့နောက်ကတခင်မ30 20လောက်ကလက်သီးလက်မောင်းတန်းပြီးတော့ဗမာပြည်ငါတို့ပြေးပြီးတော့မှတခင်တင်းကဆက်ဆူတယ်နောင်ဥဒံဘယ်မကြည်စရာရာဇဝင်တွင်ထားခြေရိုးအစင်လားက
ကဘာတခွင်မှာဖြင့်ဗမာအထင်ရှားတို့ခေတ်တွင်မှညံ့ကြတော့မာလားတို့ဗမာမဟုတ်လေသလားပရိသတ်ကိုပြမိတယ်ပရိသတ်လည်းဘယ်ခံရင်မလဲဗျတို့ခေတ်တွင်မှအညံ့မခံနိုင်ဘူးအလိုလိုပါလာတာအဲ့လိုနဲ့ဒီသင်းကဆက်လိုက်တာနောက်ဘယ်ဘက်ကိုရောက်သွားလဲဆိုတော့ကျွန်တော်ကြော်ချလိုက်ပါမယ်အမျိုးသားရေမို့ကျူပန်းကြပါတို့ဗမာအော်မျိုးသားရေမို့ကျူပန်းကြပါတို့ဗမာအရှိကနေဝန်းထွက်သည့်ဗမာပါဒုက္ခိကိုတော့ရောက်ရမည်မှာမလွယ်ပါတို့ဗမာအဲ့ဒါကျွန်တော်ဝိုင်းအောင်ချတာပေါ့ဗျာဗမာပြည်တဝှအကုန်ကိုအိမ်မှတ်ပါကိုရာမှတ်ပါအဲ့ဒါတို့ဗမာကျွန်တော်ဆိုရင်ဗမာပြည်ထဲမှာစင်ကာပူတောင်မှကိုအိမ်မှတ်ပါကိုရာမှတ်ပါတို့ဗမာစိတ်ဓာတ်ပြင်းနေလိုက်စားဗမာပြည်ထွန်းကုန်ကိုအိမ်မှတ်ပါကိုရာမှတ်ပါအဲ့ဒါတို့ဗမာတဲ့ဆိုအားလုံးညီညာဖြဗျသခင်နေသခင်မတက္ကသိုလ်ကျောင်းသူလေးတွေအသက်20ကျောင်းသားတွေဝန်းကျင်လေးတွေဘာဆိုကြလဲကဘာမကြီးဗမာပြည်ဓာတို့ပြည်ဓာတို့မြေဓာငါတို့ပြည်ဓာတို့ပြည်ဓာတို့မြေဓာငါတို့ပြည်ဓာတို့ပြည်ဓာတို့မြေဓာငါတို့ပြည်တို့ဗမာဝိုင်းအောင်ကြဟာပြိဿကနားထောင်ရင်နဲ့ဟာကောင်းလိုက်လားကွာတခါမှမကြောက်ဘူးဟာလားပြီးတော့ဓာတို့ပြည်ဓာတို့မြေဓာငါတို့ပြည်ဓာတို့ပြည် repeat လို့တော့တိုင်မင်ကလည်းအတွက်ဆိုတော့ရလွယ်တာအဲ့ဒီမှာ လိုက်អော်တာချက်ချင်းကိုထပြီးတော့ကြက်သီးမွေးချင်းထပြီးတော့ဖန်အောင်ကြောတွေတင်းပြီးတော့အပေါ်လိုဖြစ်လာတာဟုတ်ပိတ်ဖြိန်ထပြီးတော့ဓာတို့ပြည်ဓာတို့မြေဓာငါတို့ပြည်ဓာတို့ပြည်ဓာတို့မြေဓာငါတို့ဟာတကွင်းလုံးဆူညံသွားတယ်အဲ့တော့ထက်ခါဆိုပြီးတော့ဒီစကလုံးကို beat အစိမ့်နဲ့လုပ်တာ rap နဲ့ hip hop ကြောင်မဟုတ်ဒီကလေးကစားတာဘောလားပြောရတယ်နော်ကျွန်တော်လည်းကြိုက်ပါတယ်ခလေးတွေ rap ဖြစ်ပေါ့နော်ဒါပေမဲ့သူတို့ချင်းတွေကျွန်တော်လိုက်ဆိုကြည့်ဖို့ကြိုးစားတယ်မလွယ်ဘူးပြမရဘူးကျွန်တော်ပါမီမပါဘူးနော်အရွယ်လည်းခွင့်ပြုတော့နဲ့ဒူပါရဲ့နော်တိတ်လိုလိုက်လို့မိုက်စော်ကားတဲ့မင်းကိုဇွဲနေပဲနဲ့ယူလို့မိုက်လို့ချစ်စောင့်လို့ဆိုပါမသိပါဟုတ်လားမသိပါဘူးဟာညလုံးမဖုန်းနေဆက်လဲငါမှငုတ်တူစောင့်လို့ကောက်လို့သိညာနေကတော်တော့ပါပြီလို့ပြောနေပြီပေါင်းရင်တွေးရတဲ့မှာငါမှက်လက်ပါငါပေါင်းရင်တွေးရတဲ့မှာငါမှောက်ရပက်လက်မျောကုန်ပြီရှစ်ဆက်မရတော့တော်တော်ကောင်းတယ်ကျွန်တော်ကြိုးစားသေးတယ်အဲ့ဒီချင်းလေးနော်အဲအိုးလှုပ်ပေါအောင်လောက်ထိတော့မဆိုရဲတော့ထားပါတော့ဗျာနော်အဲ့တော့ဂီတရဲ့သဘောကဒါဗျသူကစကလုံးကိုထက်ခါရှင်းလင်းစကလုံး beach ကလည်းအဲ့လိုခက်မြဒီလိုတိုင်မင်ထဲမှာအဲ့လိုဆိုရင်ပြိဿစီကိုရောက်လွယ်ပြိဿအဲ့ဒါသိဆွဲလိုက်ကိုဆိုတာသူတို့ပါ participate လုပ်တယ်ဒီသဘောပဲဒါအမှုပညာသဘောကျွန်တော်တို့ဟိုမှာကြည့်လေဟုတ်အဲခေါင်းထဲပေါ်လာလို့ကျွန်တော်နည်းနည်းဆိုပြလိုက်အောင်နော်အကွက်ဆိုင်အောင်လုပ်တယ်မဟုတ်ပါဘူးဒါတော့တကယ်ကိုမတော်တဆဆိုင်သွားတာပါကျွန်တော်တို့ပွဲဥညဇက်တွေကကြတယ်နော်ရုပ်သေးကြည့်ပြီးတဲ့နောက်ဇက်ဆက်ကြည့်လိုက်ပါဦးလို့နော်ခုနကတော့ရုပ်သေးကြည့်ပြီးပြီနော်သုံးညကပထမညမှာနတ်ကတော်ထွက်တယ်ကတော်ဝဲနဲ့ရှမ်ပန်းနီနဲ့ဟာအကောင်းဆုံးပညာသည်မိမကြီးထွက်လာတယ်နတ်ကတော်ကြီးတခါတည်းဆိုင်းတဲ့သူနဲ့အပေးယူလုပ်တယ်ဒီဘက်မှာဆိုင်းဒီမှာနတ်ကတော်တခါတည်းကားလေးကြီးပွင့်လာပြီဆိုကြပါစို့ဗျာနော်ပွင့်လာပြီအဲ့မှာ तू ကပထမကားလေးကမပွင့်သေးဘူးချထားဒီနောက်ကကားလေးနောက်ကနေ तू ကអော်တာနတ်တန်ပြစ်တယ်တရားနတ်တန်ပေါ့ဗျာမင်္ဂလာရဲ့မှာမန်တိုင်းလူမပြင်ရသေးဘူးဆိုင်းကနေဟုတ်ပြီပြို့ဟာလာပြီညာတန်ပေးတာရောင်းဆိုင်ရဲ့မလီတာမောငယ်စီနတ်ပြည်ထီလူပျော်ဝဲငယ်ကောင်းနအပေါင်းစုချီအောက်ကဆိုင်းကနေပြီးတော့နော်ဆိုင်းဆရာနော်အဲ့ဒီကနေပြီးတော့ခေါင်းဆောင်ကနေပြီးတော့တခါဟာဒီနေ့နော်ကျွန်တော်တို့ဒေါ်တန်တန်နုဖွဲ့စည်းတည်ထောင်သောဟာလားရွှေအင်ကြီးရွှေဆက်ကြီးဟုတ်ပါရဲ့လားပြုဟုတ်ပေပြို့ဘာညာပေါ့ဗျာအဲ့ဒါမျိုးတွေပေါ့နော်ပျော်ဝဲငယ်ကောင်းနတ်ပေါင်းစုချီမေယူဘဟုဒါအလေးပဲရှိသေးတယ်နော်နတ်တန်ပြည့်တရားနတ်တန်မေယူဘဟုမြင့်မို့ထိပ်ပန်းဝေယနာကဟာလားသူဇာနန္ဒစိတ်တရနဲ့စိတ်တဓမ္မကျင်ရအများမိဖုရားအပေါင်းထောင်တောင်းမကငါတရားအမှားကြွားတာနော်ထောင်တောင်းမကငါတရားအမှားထက်ဖြန်းငယ်စမ်းဝရံခါဤနတ်များမှုလူတို့ပြည်တွင်နတ်များမှုလူတို့ပြည်တွင်ငါအရှင်းပြောရွှေမြူမီလာသည်တကားမင်္ဂလာဆန်ငင်းပွဲတော်ပေါင်းဂုံရောင်လင်းဟင်ပါတဲ့မင်းအများတို့ဟာဆိုင်ကလေဟုတ်ပေပြိုးဘယ်နဲ့ကဘိုင်းထားပါတော့ဗျာနော်တိတ်လာတာအဲ့လိုအပေးလို့နောက်ကားလေးကြီးပွင့်ထွက်လာတခြင်းလေးဆက်ဆုလိုက်တယ်နောက်ဆုံးကြတော့မှဘာနဲ့သိမ့်လဲသူကတစ်ချိန်ငယ်မှနှစ်ချိန်သုံးချိန်ငယ်မှဥတင်း
နောက်ဆုံးကြကြေးတော်ရှင်ကျွန်တော်မျိုးတို့ကိုဖယားတိုးမှာပါကျတော့မှဆိုင်ကတောလိုက်ရောတူနဲ့တဲနဲ့ဘာညာအဲ့ကြမှာနတ်ကလေးရဲ့သချင်းကောက်ဆိုးရောအတူလေးရဲ့တဲ့ရှင်ငါပြိုင်အတူလေးရဲ့တဲ့ရှင်ငါပြိုင်ပန်းမွေရာရွှေကော်တော့ရော့နော်လို့ထိုင်အဲ့ဒါကိုဆိုင်ကတီးတယ်တီးပိုက်ကြတော့မှဒီဘက်ကကောင်မလေး6ယောက်ဒီဘက်ကကောင်မလေး10ယောက်သူတို့ကြတော့အပြူတော်ဖြစ်သွားပြီနတ်ကတော်မဟုတ်တော့ကကြတယ်ဟာပြိုတိုင်းကြိုက်ပါတယ်နှင်းစီကိုင်းပြိုတိုင်းကြိုက်ပါတယ်နှင်းစီကိုင်းကွင်းလုံးပိုင်တဲ့ကျောင်းတော်သားဟာဘယ်နဲ့ကဘာညာချစ်လို့ရတဲ့ခင်မာတယ်လေမင်းရှာရော့သလားကြိုက်လို့ရတဲ့ခင်မာတယ်လေမင်းရှာရော့သလားကိုကြီးကြော့ရေးပြိုမောင်ကြီးကြော့ရေးဗျာဤစဘူးမပြိုင်မယ်ရှာမိုးရနာသားကျွန်တော်တို့ရဲ့ဇတ်တပင်းပွဲဥညာကအင်မတန်ကြီးမားတဲ့အစင်လားအင်မတန်ကောင်းတဲ့အတန်ဒီစကလုံးတွေတန်တီးသွားတယ်မလီနဲ့ဖွဲ့ထားတဲ့သချင်းမှာနောက်ဆုံးပိုက်ကြတော့ညက်နေစီရလေးဒူးညီကြော့စံကွန်းကိုကြီးကြော့ပလီလွန်းနဲ့ဆေးစိုက်တဲ့ကျွန်းဟာဆိုင်ကတီးပြီးအဲ့ဒါလေးကိုကောင်မလေးတွေပြန်ကပြီးလက်ကလေးတွေလို့တွေ့ဦးမှာပေါ့ဆိုကကြီးတီးပါညာမှာကိုယ်တိုင်လည်းကရက်တဲ့သမီးတို့ရှိမှာပါတကြံတို့ပါကြကမှာပါသိပါတယ်နော်နေမှာလည်းဟုတ်ပါဘူးနော်ဟာကရင်နဲ့ညက်နေဟာကဟုတ်ပြီအဲ့ပိုက်လည်းပြီးသွားရောဘာလို့လဲဆိုတော့ပြိုတော်ကြီးကဆိုင်ကလည်းခါတဲ့ desktop ရချိုက်တယ် pause ငြိမ်သွားတယ်ပြိတ္တကယုံနေမှာဘာလို့မှာလဲဟာဖြည်းဖြည်းလေးတိုင်မင်းရလာတာရွှေပြုံးကိုသွားမယ်လို့နှက်ခါရဲ့တုံနောင်ပြောင်းလောက်အောင်သွေးဆိုင်ကဝိုင်းအောင်ကြလားကြောက်ပြင်းကြီးရဲ့နဲ့မှန်ပြီးကိုယူခဲ့ပါညိုနှွဲ့ရဲ့လေရွှေပြုံးကိုသွားမယ်လို့နှက်ခါတဲ့တုံတောင်ပြောင်းလောက်အောင်သွေးကြောက်ပြင်းကြီးရဲ့နဲ့မှန်ပြီးကိုယူခဲ့ပါညိုနှွဲ့ရဲ့လေရွှေပြုံးကိုသွားတိုင်မြတ်တပြေးသွဲလာပြီ rap ဝင်လာပြီဒီမှာနော်ပြောပါအဲ့လိုဟာကောင်းလေးဒီလိုကိုင်းရနေမြန်လာတာပေါ့ဗျာနောက်ဆုံးကြတော့မရှက်ဘူးလားမကြောက်ဘူးလားတောက်ခေါင်ကျူးတဲ့မင်းညီနောင်ရွှေပြုံးသူများမောင်ကြောက်တက်ရင်ရှောင်ညတော့ပစိုးစွန်းတောင်ကွက်ပြာသေးဘိုးတော်ကြီးမြေအတိုင်ဖောက်မရှက်ဘူးလားမကြောက်ဘူးလားတောက်ခေါင်ကျူးတဲ့မင်းညီနောင်ရွှေပြုံးသူများမောင်ကြောက်တက်ရင်ရှောင်ညတော့ပစိုးစွန်းတောင်ကွက်ပြာသေးဘိုးတော်ကြီးမြေမရှက်ဘူးလားမကြောက်ဘူးလားတောက်ခေါင်ကျူးတဲ့မင်းညီနောင်ရွှေပြုံးသူများမောင်ကြောက်တက်ရင်ရှောင်ညဟာပါဆိုခံသွားမယ်နော်ဟိုကျွန်တော်ပြောတာမဟုတ်ဘူးနတ်ကတော်ကြီးကပြောတာနော်အဲ့လိုကောင်မလေးလည်းပထမဒီလိုကနေရနေပြီးတော့မရှက်ဘူးလားတခါလေလူတွေဖြစ်ပြီးတော့ပလာတာရိုက်ကုန်ရတာပေါ့ဗျာအကတွေကအဲ့လိုတွေအမြန်ကအမြန်ဆုံးလည်းပြီးရောဒိုင်းဆိုအုပ်ချလိုက်ပြီးတော့ကျွန်တော်လေးရွှေပြုံးသာကျွန်တော်လေးရွှေပြုံးသာကျွန်တော်လေးရွှေပြုံးသာကားလေးကြီးချကောင်းပြီဟေးဒီညပွဲရတော့နတ်ကတော်ကစပြီးစွာနေပြီမာမီချစ်တဲ့နော်မထူအောင်အောက်ကိုပြောရတာကောင်းပါလေနောက်ဆိုသူကပြောတော့မှာကျွန်တော်မိခင်ကြီးခုနကကျွန်တော်ဖခင်ကြီးဥရွှေတောင်ညိုကတော့အသက်65နှစ်မှာကွယ်လွန်ခဲ့ပါတယ်မိခင်ကြီးဒေါ်စင်ကတော့ကျွန်တော်နဲ့လေရင်တစည်းတည်းပါလာပါတယ်ဒီဆရာနေဝင်းမြင့်ဘေးမှာထိုင်နေတဲ့အမေဒေါ်စင်ဆိုတာပါနော်အမေကတော့အောက်ကနေကျွန်တော်တခါမှဗမာပြည်တော့အနေနဲ့ရလှည့်ပြီးဟောတာအမေကျွန်တော်ဟောပြောစင်ကာပူကျမ်းမှာနားထောင်မလွယ်ဘူးအမေရတယ်နော်ဖွေးရှင်းနေကိုတခါလုပ်ပြဒီကကလေးတွေအကုန်လုပ်ပြီးတယ်အမေကို VIP မှာထားပြီးတာဟောမဲ့စာရေးဆရာရဲ့အမေဆိုပြီးတော့ထားပြီးတာပေါ့နော်အဲ့တော့ကျွန်တော်ဟောတာပြောတာဆိုတာဒီအမေဒီတခါပဲနားထောင်မှုတယ်အဲ့ဒါလဲစင်ကာပူကသက်ဆိုင်ရာပုဂ္ဂိုလ်များအားလုံးတကယ်ကျေးဇူးတင်ပါတယ်သားစာရေးဆရာရဲ့ဟောပြောချက်ကိုမြန်မာမျိုးပေါ်မှာမှုဖဲနဲ့နိုင်ငံခြားမျိုးပေါ်မှာအမေတယောက်ကနားထောင်ဝေရအောင်ဖန်တီးပေးနိုင်တဲ့ဒီကုသိုလ်ကြီးဟာနင်းတော့ကုသိုလ်မဟုတ်ပါဘူးဒီကုသိုလ်ကြောင့်မို့နောက်နှစ်မှာဓာတ်တဲ့အစာပေါင်းများစွာဆက်ကအောင်မြင်မယ်လို့စိတ်ချပါတကယ်ပါကျွန်တော်ဆုပေးပါတယ်တကယ်ပါဆရာကောင်းတော့လက်ခုပ်တီးသဘောတွေစုပေးတယ်ဆိုတော့နော်အောင်မြင်မှာပဲပီတိတွေနဲ့ကျွန်တော်ကတော့အခုဒီမှာညီမလည်းပါတယ်တူလည်းပါတယ်ကျမ်းမှာဒါအမှန်ပြောရင်ဆွေမျိုးသားချင်းဒီလောက်ထိမစုံဘူးစင်ကာပူကျမ်းမှာစုပေးတာဆရာကောင်းတော့ကနော်ကျွန်တော်ဟောတာနားထောင်မှုလေကျွန်တော်စိတ်ထဲတော့အဲ့ဒီအမေတော့တော်တော်ရှက်နေမှာပဲဒီချိန်အဲ့ဒါပွဲပြီးရင်တိတာထင်ရှားတယ်လေတိတာထင်ရှားတာကအဝတ်စားကြောင်ရုပ်ရည်ပေါ်ကြောင်မဟုတ်ဘူးဖွီးချမ်းနဲ့လာတာဟုတ်ဟာဒါချီဦးညုံမေးလို့ဆိုအလုံးသိမှာသူ့ကွက်ကြီးလှုပ်သွားကြမယ်နဲ့မလှုပ်ကြပါနဲ့ဗျာနော်ရှက်ပါလေ
အဲ့တော့အဲ့ဒီလိုဒုဗမာတချင်းကိုဆိုလိုက်တဲ့ခါမှာဟာကောင်းလိုက်တာဟိုနေရာလည်းလာဆိုကြပါဒီနေရာလည်းလာဆိုအောင်ကဘာမကြီးဓာတုပြေဓာတုမြေတာအဲ့လိုနဲ့တနိုင်ငံလုံးပြန့်သွားပြီးတော့အလိုလိုရသွားတယ်ခိုးကူးကိုလည်းထွက်တာမဟုတ်တခြားမှာအဲ့တော့ဟောမှာဖြူဖြူကျော်သိန်းလို့လည်းမီကရိုဖုန်းလိုက်ထိုးပေးရတာမဟုတ်ဆိုအောင်ရှင်အလိုလိုဆိုတာတပီလုံးရဗျာနောက်ဆုံးကြဘယ်လောက်ထိဖြစ်လဲဆိုတော့ဒီဒုဗမာတချင်းဟာဒုဗမာတချင်းဆိုတဲ့နာမည်ပြမှာနောက်ထပ်နာမည်ထုတ်ထည့်ရတယ်အင်္ဂလိပ်မောင်ကမဝါဟာကမဝါဖတ်လိုက်ရင်မကောင်းဆိုးရတွေလွတ်ထည့်လို့ဒီတချင်းဆိုလိုက်ရင်အင်္ဂလိပ်တွေနေစရာမရှိတော့ထိုစဉ်ကအုပ်ချုပ်သူတွေအလိုတော်ကြီးအဲ့လိုနဲ့တခါတည်းကြီးကျယ်လိုက်တာကဲအဲ့လိုနဲ့ဆိုကြပါစို့1900ဘယ်နှခု49ခုနှစ်နော်တိုင်းပြည်ပြည်လွတ်တော်ဖွဲ့စည်းအုပ်ချုပ်ဖို့ဟာအခြေခံဥပဒေရေးတချင်းရှိရမယ်အလံရှိရမယ်ကောင်းပြီကဲအလံတော့ဒါဟိတ်နောက်နှစ်48ခုနှစ်လွတ်လိုက်ရေးကျင်ညာစာထုတ်တတ်မယ်ကဲတို့တချင်းဘာတချင်းလုပ်ကြမလဲဘာမှထွေထူးလုပ်မနေနဲ့တပီလုံးအလွတ်ရပြီးသားနားဆွဲပြီးသားဒီတချင်းကိုပင်လေလိုအပ်တယ်လို့စာသားလေးပြောင်းပြီးတော့တို့ရဲ့အမျိုးသားတချင်းနိုင်ငံတော်တချင်းလုပ်လိုက်ကြစို့ဒါပြင်အပေါ်ပိုက်တယ်မလို့တော့ဘူးဟုတ်ပြီဘယ်ကနေစယူမလဲမျိုးသားတချင်းနိုင်ငံတော်ချင်းဆိုတာဘယ်နှမိနစ်အတွင်းမှာ6မိနစ်ဆိုတာအဲ့အတွင်းမှာပြီးရမယ်ဆိုတော့ကန့်သက်ချက်လည်းရှိတယ်ဗျနော်အဲ့တော့ကဲလောက်ကြစို့ဆိုပြီးနောက်ဆုံးဘယ်လိုဖြစ်သွားလဲဒီနေ့အခုကျွန်တော်တို့ကြားရတယ်နော်မူလတုန်းကအမျိုးသားရေးမှုကျူးပန်းကြပါတို့ဗမာဒီနေ့ကြတော့တရားမြတ်တာလွတ်လပ်ခြင်းနဲ့မသူတို့ပြီးအလိုက်ကတူတူပဲဒီမလိုဒီပဲစာသားလေးနဲ့ပြောင်းထားတာအဲ့လိုပြောလို့ကျွန်တော်တို့နော်တို့မှချင်းတဲ့အမျိုးသားချင်းဟာကော်ပီလို့မပြောပါနဲ့နော်တမီတွေကဖွာတဲ့အမွှာသားညှောက်လို့ပြောပါနော်အမျိုးသားရေးမှုကျူးပန်းကြပါတို့ဗမာဒီဘက်ကြတော့တရားမြတ်တာလွတ်လပ်ခြင်းနဲ့မသူတို့ပြီးဟိုကအရှိကနေဝန်းထွက်သည်ဗမာပါဒုက္ခကိုတော့ရောက်ရမီမမလွဲပါအခုကြတော့မျိုးသားချင်းကမြတ်လူခသိမ့်ငိမ့်ညံစေကိုခွင့်တူညီမြဝါဒဖြူစင်တဲ့ပြည်တို့မြေယခင်ကမြန်မာပြည်တဝန်းကုန်းကိုအိမ်မှတ်ပါကိုရမှတ်ပါအဲ့ဒါတို့ဗမာအခုကြတော့ပြည်တော်စုအမွေးမြဲဒီတန်းစီဒိဋ္ဌံပြုမလေးထိမ့်သိမ့်ဆိုလေယခင်ကဘာမကြည့်ဗမာပြည်ဓာတုပြည်ဓာတုမြေဟာအခုကြတော့ပြည်တော်စုကိုအသက်ပေးလို့အလုံးသိတဲ့အတိုင်းနော်ဒီချင်းစာကအလုံးရပါအဲ့တော့နိုင်ငံတော်တချင်းအမျိုးသားတချင်းဖြစ်လာစေမဲ့ဒုဗမာအစည်းအရုံးတချင်းဖြစ်ပါတယ်အဲ့ဒီဒုဗမာအစည်းအရုံးတချင်းကိုဒီလိုရေးတာလေဂျပန်ခေတ်တုန်းကအချစ်ညှောက်တွေ့ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အနုပညာဆိုတာဒါပါပဲအနုပညာသမားဆိုတာလိုအပ်ရင်အမျိုးဘာသာသာသနာ requirement တောင်းဆိုမှုရှိရင်ရှိသလိုသူတို့ဟာနှလုံးသားတွေကအုံနောက်တွေကမွေးထုတ်ပေးကြတယ်ဆိုတဲ့သာရကတစ်ခုကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒီချီတော့လည်းအေးနေပြီလက်စစ် electric power အပြည့်နဲ့ဒီလောက်ဒီလေအေးစေကြီးလွှတ်ထားတာခံမခံစားဘူးရဆိုတာကျွန်တော်ဆိုင်ဆက်ချင်းနဲ့ပြန်ဟောတာနော်ဆရာဦးအောင်သိန်းဆိုရင်ပို့ပြီးတော့ဟောဖြစ်ပါတယ်သူ့ရင်သွားတော့သူ့မတွေ့တော့ဆရာမကြီးကိုမေးတယ်ဆရာဦးအောင်သိန်းဘယ်မှာလဲစမ်းကြောင်းဓမိကဝတီလာမှနေတယ်မင်းတို့ဆရာမရှိဘူးတဲ့ဟိုလမ်းထိပ်သွားတဲ့ဓာတ်တိုင်ကြီးမှာသွားဟောနေတယ်မင်းတို့မလာလို့တဲ့မအောင်နိုင်လို့ဓာတ်တိုင်စီသွားဟောနေတယ်ကဲနောက်ဆုံးကျွန်တော်အဲ့လူတွေပြောဆိုပြီးတဲ့နောက်ပြီးတော့တုတ်တန်ဒေသနာတွေကတခုကောက်နှုတ်ပြီးတော့ပြောပြရစီဗျာအမှားယွင်းပါရင်တက်ပြီးပါဗျာဖြည့်ဆွဲနှုတ်ပြီးတော့နားထောင်ပြီးပါဗျာကျွန်တော်တို့ဒီနေ့ခုနကဆရာမမကျူးလည်းပြောတယ်ဆရာနေဦးမြင့်လည်းပြောသွားတယ်ကျွန်တော်တို့ပြောတာတွေဟာကျွန်တော်တို့ကအစင်ခွဲပါနော်ဒါပေမဲ့အသွေးတူတယ်ကျွန်တော်တို့ vision တွေအကုန်လုံးတူတူကြီးတယ်ပဲတိုင်းပြည်လူမျိုးလူတွေအတွက်လူငယ်တွေအတွက် for the good future better future brighter future ဒါပဲကျွန်တော်ဥတီပြောနေတာကျွန်တော်တို့ဘာတွေရေးနော်ပူမဲဖြူရှေ့ကျွန်တော်တို့အကုန်လုံးကအတူတူပဲဟောထင်ရှားအောင်လို့တက်တယ်ကျွန်တော်တို့မောင်နှမတွေရဲ့ကလောင်တွေဟာအမျိုးအစားတွေကွဲပေမဲ့ကျွန်တော်တို့ကြားမှာ harmony ရှိတယ်အဲ့ဒီစိတ်ဓာတ်တွေကိုကျွန်တော်တို့ကရောက်တဲ့နေရာတွေမှာတအားနိုင်တော့ကျွန်တော်တို့ကထုတ်ပြောနေတာပါနော်ကျွန်တော်ဟောပြောတာကြီးမဟုတ်ပါဘူးအဲ့မှာဒီကနေ့တာရကထုတ်ဆောင်ပြကျင်တာကတကဘာလုံးစင်ကာပူမှာရောက်နေတဲ့မိတ်ဆွေများပိုသိပါတယ်ကျွန်တော်တို့ပိုမျက်စိပွင့်ပါတယ်ပညာโอเคကောင်းပါတယ်ဟာပိုလီနော်ဘာဖြစ်တယ်ညာဖြစ်တယ်ပိုလီမိုနိုပိုလီပညာခက်လို့ကြွေးကြော်ပြီးတော့တကဘာလုံးအရှိန်အဟုန်ပြင်းစွာနဲ့ age of speech ဝုန်းနဲ့လက်တွေမှာအကုန်လုံးမမိအောင်လိုက်ကြတဲ့ခါကျတော့အဲ့မှာမခံနိုင်တဲ့သူတွေက
ဟာထိုးလဲကြမှောက်ရဲ့လဲဟာအဲ့လိုလဲတဲ့ခါမှာဘာဖြစ်ဆိုအိတ်ထဲကတခုခုပြုတ်ကြပြီးဂျိုင်းခဲ့တယ်ဘာလဲဆိုတော့အဲ့ဒါကိုချင်းတရားဘယ်လိုကိုချင်းတရားလဲဘယ်လိုသီလမျိုးလဲကျွန်တော်9ပါး10ပါးဘာညာမပြောပါဘူး10ပါးမပြောပါဘူးနဝင်ကဘာညာပြောသီလကျွန်တော်ကိုယ်တိုင်9ပါးသီလကိုခါဖို့မဆိုးခဲ့သူခဏပြင်ဖို့ပါတယ်နော်လေးပါတော့အတော်ကိုလုံတာကျွန်တော်ဒါသေးကြတယ်နော်အဲ့တော့ဘယ်လိုသီလမျိုးလဲဘယ်လိုစိတ်ဓာတ်မျိုးလဲဆိုတော့ကျွန်တော်ပြောပြစီအရှင်အာနန္ဒကိုရောမြတ်ကြီးရဲ့စိတ်ဓာတ်မျိုးပါအမေချီဦးညို့ရဲ့မင်းရတဲ့စင်ကာပူလာပြီးတော့အရှင်အာနန္ဒာနေရတယ်နော်ရှင်အာနန္ဒာကြောင့်တို့အားလုံးသိတာပေါ့မြတ်စွာဘုရားနဲ့ညီကိုဘွားဘက်တော်ပြီးတော့ပိဋက2ပုံမှာ3ပုံမှာ2ပုံအာကုံဆောင်နိုင်တာပြီးတော့ခုနအဲ့ဒီကဓမ္မဘာနာဂါရိကဖြစ်ခဲ့တာတက်တော်120မြတ်စွာဘုရားပြိဋိဘံဆက်ပြီးနောက်အနှစ်40ကြာကောင်းငင်မှာထက်ဝက်ဖွဲ့ခွေပြိဋိဘံပြီးတော့ကိုကထက်ချမ်းကွဲကြသွားတာအဋ္ဌာန်နဲ့အဲ့လိုခွဲပေးတာအဲ့ဒီလိုအရှင်အာနန္ဒာကြီးအဲ့ဒီအရှင်အာနန္ဒာကြီးကြောင့်များမင်းကဘာမှအထွေထူးပြောနေလို့လေအရှင်အာနန္ဒာပါဆိုမှအကုန်လုံးကပြောစရာကိုမရှိတော့ဘူးပေါ့မဟုတ်ဘူးကျွန်တော်ပြောနေတာတစ်ချက်ကလေးဘယ်နေရာလဲလိုက်ပါစဉ်းစားပြီးတော့မြင်အောင်ကြားအောင်ကြည့်ပါမြတ်စွာဘုရားဝါတော်20ရတက်တော်55နှစ်ပေါ့ဗျာ35နှစ်ဘုရားဖြစ်တာအဲ့ဒီတက်တော်55နှစ်ဝါတော်20အရာတိအောင်မြတ်စွာဘုရားမှာအမြဲတမ်းပြုစုလုပ်ကျွေးပေးမယ်ဥပဋ္ဌာကရဟမရှိဘူးဥပဋ္ဌာကဆိုတော့ဒီနေ့လူပြောရင်တော့ PSO ပေါ့ဗျာမြတ်စွာဘုရားမှာ PSO မရှိနော်အဲ့လိုမရှိတဲ့ခါကျတော့ကြုံရကြရဟန်းကကြုံရကြတာခုနတပိတ်ပိုက်တာသင်္ကန်းလျှော်တာနောက်ကလိုက်တာလောက်တော့အစင်မပြေမှုဂတိကောက်မှုတွေအများကြီးတွေ့ရတယ်အထာမနှက်ဘူးပေါ့ဗျာနော်အမြဲတမ်းပြုစုလုပ်ကျွေးတဲ့ကိုကြီးအရာရှိမှသာလဲကိုလူကြီးဘာလို့လဲဆိုတော့ तू သိတာဒါထုံးစံဒါပဲမြတ်စွာဘုရားမှာကအရှင်မေဂိကလှုပ်လိုက်အရှင်နာဂသမလာဆိုဘွဲတွေမှတ်ပြီးတော့တပားစီအဲ့လိုလုံနေတော့အရှင်ရမပြေတော့တချို့ရဟန်းတွေကဘုရားနောက်ကလိုင်းနဲ့တပိတ်ကြီးအောက်ချထားမယ်လို့ဒီဘက်လမ်းကသွားမယ်လို့ကတိကဖက်လို့မြတ်စွာဘုရားအဲ့တော့ဂန္ဓာဂုရီတိုက်ထဲမှာရှိကျိတ်သောတာဝကကြီးများစုံညီတဲ့အချိန်မှာမင်းတော်မူပါတယ်ခြေသားတို့ငါသည်တက်ကြီးပြီပင်မမီပေါ့ဗျာနော်ထို့ကြောင့်အမြဲတမ်းငါအနားမှာပြုစုလုပ်ကျွေးနေမယ်ဥပဋ္ဌာကယဟန်တပါငါအလိုရှိတော်မူပြီဟာဟုတ်သားပါလားဓမ္မတောင်ကြီးကယူပြီးတော့စရင်ဒီယာရုဥပဋ္ဌာကယာရုကိုစတောင်းတာရှင်သာရိပုတ္တရာတပည့်တော်ခတ်မှာဖေရလက်ရတော်ရမှာဖေရတစ်သင်ချင်းနဲ့ကဘာတသိန်းပါမီဖြစ်ပက်ပါဖေရတပည့်တော်အထိုက်တန်ဆုံးပါဖေရပညာအေတတက်ပါဖေရတပည့်တော်အားထိုယာတုခံထားပါဖေရမြတ်စွာဘုရားပယ်တော်မူတယ်ရှင်မမောကလားပယ်တယ်မခံထားဘူးတပားပြီးတပားတောင်းကြတာမှာအကုန်လုံးကိုမြတ်စွာဘုရားညှင်းပယ်တော်မူတယ်တပားကမှခံတော်မမူခတ်တီတီနဲ့ရှေ့မှာထိုင်းတာကအရှင်အနန္ဒာမတောင်းဘူးသူများလည်းလို့ထမတောင်းဒီတိုင်းကြီးငုတ်တို့ဟာကျွန်တော်လည်းသူ့အမူအရာနည်းနည်းသတိထားမိတယ်စပ်ဖတ်ရင်းနဲ့အဲ့မှာနောက်ကရဟန်းတွေကငါရှင်အနန္ဒာအားလုံးတောင်းပြီးပြီမြတ်စွာဘုရားခံတော်မမူအသင်မတောင်းရသေးတပါးကြီးကြံတယ်အသင်အားခံထားခြင်းဟာတူတယ်တောင်းလိုက်တော့အရှင်အနန္ဒာဘုရားဘက်ကိုလက်အုပ်ချပြီးတော့ယဟန်နေလှည့်ပြောတယ်ငါရှင်တို့ဒီစကလုံးတိုင်းမဟာဗုဒ္ဓဝင်ဒုတိယရမှာအတိအကျပါပါတယ်ဒုတိယရဆဋ္ဌမရဒုတိယပိုင်းမှာပါပါတယ်ငါကျွန်တော်မင်းကုန်းဆရာတော်ဘုရားကြီးရှင်အနန္ဒာဘယ်လိုလှည့်ပြောငါရှင်တို့တောင်းယူမှရအပ်သောယာရုဒီမှာအဘယ်နည်းတဲ့ငါစီမတောင်းတယ်ဟာကျွန်တော်ရင်းလာရလားလို့ဖတ်ကြည့်သူကစဉ်းစားကြည့်ဗျာသုံးလောကထွတ်တာမြတ်စွာဘုရားရဲ့ဥပဋ္ဌာကယာတုဌာနန္တရရထားတယ်ဆိုဒီယာတုရဲ့နဲတာမှမဟုတ်တာဗျာလောကမှာဒါပေမဲ့ तू အဲ့တော့မတောင်းဘူးတဲ့တောင်းယူမှရအပ်တော့ယာတုဒီမှာအဘယ်နည်းငါစီမတောင်းနဲ့ဘုရားရှင်စီငါ့ကိုမမြင်မဟုတ်မြင်တော်မူငါအားခံထားလို့လည်းအလိုလိုခံထားလိုက်ပြီငါစီကတောင်းယူမိမဟုတ်ချေဟာရင့်တယ်ကွာကျွန်တော်စိတ်ကတဲ့ရှင်လားအဲ့လိုစိတ်ထဲထင်ပြီးတယ်ပြီးတော့မှမြတ်စွာဘုရားရှင်လည်းသိတော်မူတယ်သိတော့ဘယ်လိုပြန်ပြီးတော့မိန့်တော်မူလဲဆိုတော့ချစ်သားတို့တဲ့အာနန္ဒာသည်တဲ့သူများတိုက်တွန်းမှဤယာရုကိုလက်ခံလိမ့်မည်သူမဟုတ်သူ့အလိုလိုလျင်လက်ခံမည်သူဖြစ်၏မဲညီတော်နှစ်ပါးလည်းအပေးယူကမျှနေတာအဲ့မှာယဟန်ကြီးထပ်ပြောတယ်ငါရှင်တောင်းလိုက်ပါတော့မြတ်စွာဘုရားနှစ်ကြိမ်ရှိပြီမိန့်တော်မူတာလူလိုပြောရင်တော့ငါရှင်နော်ကိုလူဟထားတယ်ဝင်တော့ပေါ့လေဒီသဘောပါပဲနော်သဘောအဲ့မှာရှင်နန္ဒာထတောင်းပြီဗျာကျွန်တော်ကဖတ်လိုက်ပြီဗျာပထမချိန်ဖတ်တော့ဖတ်ကြည့်ကောင်းလိုက်တာရှင်နန္ဒာပဲလို့တောင်းမယ်ညီကိုလည်းတော်တယ်ဖွားပဲတော်လည်းတော်တယ်တောင်းတော့မနဲ့တူတယ်သိကြတော့တောင်းမမှုပေါ့ဘူးခဏလေးနဲ့ရသွားမှာပဲ
နော်ယာရုဝန်ဖွဲ့တွေဘာမှမလုပ်အင်တာဗျူးလည်းမလုပ်ဘူးပေါ့ဗျာကျွန်တော်စိတ်ထဲမှာအဲ့မှာရှင်အနန္ဒဘယ်လိုပြောလဲဘယ်လိုလျှောက်လဲအရှင်ဘုရားမြတ်စွာဘုရားတပည့်တော်ကအရှင်ဘုရားစားသောဆွမ်းကောင်းသောဆွမ်းမကြွေးပါနဲ့ဗျာအရှင်ဘုရားဝတ်သောသင်္ကန်းတပည့်တော်မပေးပါနဲ့ဗျာအရှင်ဘုရားနဲ့အတူတူခန္ဓာကိုယ်ကြီးတိုက်တဲ့မထားပါနဲ့ဗျာအရှင်ဘုရားပင့်ဖိတ်လှူဒန်းပွဲတပည့်တော်မခေါ်ပါနဲ့ဗျာကျွန်တော်ကပထမကြီးဖတ်တော့ကွန်ပျူတာစီတံများမှားသလားတဲ့ဘယ်နဲ့မပေးပါနဲ့မကြွေးပါနဲ့ပြောင်းပြန်ကြီးဖြစ်နေကျွန်တော်နဲ့ကြည့်တော့ပြီးတော့ရှင်အနန္ဒာလျှောက်လိုက်တဲ့ချက်တွေလေဆွန်းသင်္ကန်းဆိုစားရေးဝတ်ရေးနေရေးအလုတ်ကိုင်လူမအင်မတန်အရေးကြီးတယ်ကျွန်တော်တို့ဒီအရေးကိစ္စနော်ဒီကိုရှင်အနန္ဒာမပေးနဲ့တဲ့အဲ့ဒါတွေဟဲ့ဘယ်လိုကြီးပါလိမ့်ပေါ့ဘယ်သူမှတော့ကျွန်တော်တို့တွေးနေဒီမှာအန္တပုထုရှင်ဟိုမှာသောတာပန်အရိယာကြီးလေကျွန်တော်တို့ဆိုတောင်းပြီပေါ့နော်ဒါမြတ်စွာဘုရားသိတော်မူတယ်အဲ့ဒါတွေပြီးတော့မပေးပါနဲ့မပေးဘူးဆိုရင်တပည့်တော်ဒီယာရုလက်ခံမယ်ဖေဟာတကယ်ကိုပြောင်းမြန်ကျွန်တော်တို့ ਨੇ နော်အဲ့တော့မြတ်စွာဘုရားသိတော်မူတယ်ဒါမဲ့အားလုံးသိအောင်လို့အာနန္ဒာဘယ်အပြစ်တွေကိုမြင်ပြီးတော့မင်းဓာတွေကိုညှင်းပယ်နေတယ်လေပယ်စုလေးတာရှင်ဘုရားအရှင်ဘုရားရဲ့အနိကပြုစုလုပ်ကျွေးတဲ့ဥပဋ္ဌာကယာတုဌာနန္ဒရာကြီးကိုတပည့်တော်ယူထားပြီးမှတပည့်တော်သည်ရှင်ဘုရားနဲ့အတူတူကောင်းသောဆွမ်းများသုံးဆောင်ကောင်းသောသင်္ကန်းများအတူတူပေါ့ကောင်းမေခန္ဓာကိုယ်တိုက်ကြီးတဲ့အတူတူသတင်းသုံးဆံများအရှင်ဘုရားပင့်ဖေရနောက်လိုက်ရသမျှအလှူလေးလဲခွဲယူဆိုရင်အမလေးလက်ဆက်တတ်တော့ဥပဋ္ဌာကလောက်တာတဲလွယ်ပါလားရှင်အနာတို့လောက်တာဒါကြောင့်ကိုဥပဋ္ဌာကဆိုတာဘုရားနှက်ကပ်ပြီးအကုန်တီးနေတာပါလားလို့အပြောမခံနိုင်ပါဘူးဘုရားဒီတိုင်းပါပါအဲ့လိုဖြစ်မခံနိုင်ပါဘူးဘုရားထို့ကြောင့်ရသင့်ရတော့ထိုခွင်မြတ်တပည့်တော်လုံးဝညင်းပယ်ပါတယ်ဘုရားဟာကြက်သိမ်းဖျားထလာတယ်အဲ့ချိန်မှာဘာလို့ဆိုကိုနဲ့နှိုင်းမရိုင်းလေကျွန်တော်နဲ့နှိုင်းကြည့်တာနော်တကယ်ပြောတာပါကျွန်တော်အဲ့နေရာရောက်ပါစာအုပ်ကခဏချအမလီအရှင်ဖျားရဲ့ကြီးညိုစရာကောင်းရတာနေပေါင်းချီးညိုမင်းဆိုရင်ဘယ်လိုဖြစ်မလဲအာဝေးပါသေးကွာနော်တကယ်ပြောတာပါကျွန်တော်ဆိုရင်ကျွန်တော်လည်းအများမြင်ကောင်းတော့ရှင်ဖျားဟိုဆွမ်းနေအတူတူမစားပါဘူးဖျားမပြီးတော့နဲ့အများမြင်လို့မတင့်တယ်ပါဘူးဟိုပေါ်ဆန်းမိုးရှယ်လေးတော့နည်းနည်းဖယ်ပေးထားနာရတော့ကျွန်တော်စစ်ပြီးတောင်းအောင်ပါနော်သင်္ကန်းနေမပေးပါနဲ့ဂန္ဓာဝတိတိုက်တဲ့အတူမနေပါဘူးဖျားအများပြောစရာဖြစ်ပါလိမ့်မယ်ဘေးမှာတော့အဖီလေးချပြီးတော့ဟိုအဲကွန်လေးနဲ့အီးမေးလ်လေးနဲ့ဆိုပြီးတော့နေပေးမယ်နော်ဖျားကိုကပဲနေနာခံလို့မလင်းတပတ်ဒီကျွန်တော်ဆိုလုံမှာတောင်းမှရသလောက်ရှင်နန္ဒာအဲ့လိုမဟုတ်ပြီးပါလားမပြီးသေးဘူးထပ်ပြီးကြံသေးတယ်ပယ်စုလေးတန်ပြီးတော့ခံစုလေးပါအရှင်ဖျားတပည့်တော်ပင့်ဖေရအရှင်ဖျားကြွပေးပါဖျားဟာဒါကြတော့တောင်းပြီဗျာအာမနာပါမနာနော်တပည့်တော်ပင့်ဖေရအရှင်ဖျားကြွပေးပါဖျားအဝေးကလာတဲ့အရှင်ဖျားဖူးမြော်လို့သောသူများအရှင်ဖျားရှစ်မော့အရောက်ပုတ်ဆိုင်ခွင့်တပည့်တော်ပေးပါဖျားတပည့်တော်တန်တရားရှိပြီဆိုရှည်စဲခဏမှာပင်လေအဲ့တန်တရားအရှင်ဖျားမေးလျှောက်အရှင်ဖျားပြန်ပြီးဖြေပါဖျားချက်ချင်းနဲ့တပည့်တော်ကိုရမှာဟောခဲ့တဲ့တရားကျောင်းပြောင်းတဲ့အစအဆုံးတပည့်တော်ပြန်ဟောပါဖျားဟာအာမနာဘူးရာဒါကြတောင်းတာတော်တော်များများသုတ်တန်ဒေသနာတရားတော်တွေခုနအဘိဓမ္မာတရားတော်တွေဟာမြတ်စွာဘုရားနှစ်ကြိမ်ပြန်ဟောတဲ့တရားတော်ဟောဆိုဟိုမှာလည်းဟောခဲ့ရတယ်အရှင်အနန္ဒာလည်းပြန်ဟောရသေးတယ်တယောက်တည်းသီးသန့်လက်ချပြန်ပေးရတာဒီမှာမင်းဘာကြောင့်ဒါတွေကြတော့တောင်းတယ်လေအရှင်အနန္ဒာအရှင်ဘုရားဥပဋ္ဌာကယာရုကြီးယူပြီးမှဒီလိုလုတ်ပိုင်ခွင့်မှမရှိဘူးဆိုရင်တပည့်တော်အာနန္ဒာသည်လောကအတွက်ဘယ်လိုလုပ်ပါတော့မလဲဗျာအရှင်ဘုရားဘယ်လိုကိုစားပြီးပြီးတော့အရှင်ဘုရားနဲ့လောကကြီးနဲ့ဘယ်လိုချစ်ဆက်ပေးနိုင်တော့မလဲဗျာဒါကြောင့်မို့အဲ့ဒီလုတ်ပိုင်ခွင့်နဲ့တပည့်တော်တောင်းခြင်းပါဗျာအေးလုတ်ကွာအကျိုးဒီအချင်းချင်းပြောရမယ်ဆိုရင်မေးစရာရှိတယ်အရှင်အနန္ဒာပါဆိုနေမှထိုးချိန်မှအရှင်အနန္ဒာသောတာပန်မရှိသေးတယ်နောက်ထပ်2ဆင့်ကြံသေးတယ်တဂရကအနာကနော်ပြီးတော့ယဟန္တာဖြစ်ဖို့အများကြီးကြံသေးတယ်4ဆင့်မှ3ဆင့်ကြံသေးတယ်နှုတ်လေးရှိသေးတယ်ဘုရားပြိဋိဘံပြီးတော့ तू ငိုသေးတယ်ဒိဋ္ဌိနဲ့ဝိသိကိစ္စပဲပြုတ်သေးတယ်တော်ကြီးအဆက်ပြောရင်နိဗ္ဗာန်ရောက်ကြောင်းနေဖြစ်မှလည်းမဟုတ်ဘူးနော်ဒီလောက်တော့ရက်ဒီလောက်ပဲရက်ပြန်ကြည့်လိုက်တော့ဒီမှာကျွန်တော်ဘာတွေ့လဲဆိုတော့အရှင်အနန္ဒာဟာပယ်စုလေးတန်ခံစုလေးပါနဲ့ဥပဋ္ဌာကယာရုယူသွားတယ်သူရတဲ့ရတိုက်တဲ့အခွင့်အရေးတွေမှန်သမျှကိုအကုန်လုံးဆွန့်လွတ်ပြစ်တယ် no neglect ပယ်ပြစ်တယ်ဒါပေမဲ့ဟိုဟဲ့ကျတော့သူ authority တွေ power တွေလုတ်ပိုင်ခွင့်တွေကြမရရအောင်တောင်းယူတယ်ပြပါအဲ့ဒီ power အဲ့ဒီ authority ဒါပေမဲ့အဲ့ဒီ power အဲ့ဒီ authority ကိုသုံးပြီးတော့သူ့အတွက်တစ်ခုမှမလုပ်လောကအတွက်လုပ်တယ်အဲ့ဒီစိတ်ဓာတ်ကိုကျွန်တော်ချစ်လိုက်တာအကယ်၍များအရှင်အနန္ဒာဟာယဟန်မှုပဲနဲ့ကပ္ပိလုနန်းတော်ထဲမှာမင်းသားဖြစ်ရှိမှဆိုရင်ကျွန်တော်အမနဲ့ပေးစားတယ်နော်အဲ့လိုချစ်တယ်မှာချစ်ပြီးအမလေးအရှင်ဘုရားရဲ့မိမိရပိုင်ခွင့်တွေမှန်သမျှအကုန်လုံးဆွန့်လွတ်ပြီးတော့လုတ်ပိုင်ခွင့်တွေယူအဲ့ဒီလုတ်ပိုင်ခွင့်တွေနော်ဒီ authority တွေကြတော့လောကအတွက်အရှင်ဘုရားသုံးတာပါလားမြင့်မြတ်လိုက်တဲ့စိတ်ထားကြီးပါလားဘုရားကျွန်တော်မျက်ရည်လေပဲဖြစ်ပြီးတော့အဲ့လိုရှိခိုးပါတယ်အဲ့ဒီဟာကိုကျွန်တော်ပြောခြင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့လူအဖွဲ့စည်းမှာကျ
ကျွန်တော်ထင်ပါတယ်ကျွန်တော်တို့မြန်မာလူဖွဲ့စည်းတယ်ဟိုကျွန်တော်တခုတည်းကွက်ပြောတာမဟုတ်ပါဘူးတကဘာလုံးမှာလူနေတဲ့စိတ်တက်ကျွန်တော်ထင်ပါတယ်ကျွန်တော်တို့ကအခုရပ်ပိုင်ခွင့်တွေကိုတိတ်ကိုလူချင်ကြတာလုတ်တဲ့ခါကျတခါမတရားနည်းနဲ့လုတ်တရားနည်းနဲ့လုတ်ရပါတယ်ကျွန်တော်တို့ပုထုဇဉ်ပဲလေအရှင်အနန္ဒလို့သောတာပန်မှာမဟုတ်တာယူရမှာပေါ့ဒါပေမဲ့တတ်နိုင်သလောက်တော့ရပ်ပိုင်ခွင့်ကိုတရားသောနည်းလမ်းနဲ့ယူပေါ့ရှင်အနန္ဒလို့စွန့်လွတ်မပြစ်နိုင်ဘူးဆိုရင်တော့ဖြစ်နိုင်ရင်တော့ရပ်ပိုင်ခွင့်ကိုစွန့်လွတ်ပြစ်ချတယ်မယူဘူးယူပေးစီသူများတယ်လုတ်ပိုင်ခွင့်တွေတော့ပေးအကုန်ပေးဘာလို့ဆိုသူများအတွက်လုတ်ပေးတယ်ဒီ authority ဒီ power ကင်ပြီးတော့အခုစာပေမြန်လို့သူများအဖွဲ့စင်ကာပူအဖွဲ့ဒီယုံကြီးဒီသေးတိုင်းဒီလိုတွေလုံနေအောင်ဒီလိုလက်မှတ်ရောက်နေအောင်ဒီ police permit ဘာညာယူဟာအကုန်ဒီ authority တွေတောင်းယူတာနော်ရအောင်လုပ်ပြလာဒါပေမဲ့အဲ့ဒီ authority တွေကိုဒီအဖွဲ့ကြီးဟာလူကြီးလူငယ်တခုမှကိုကျိုးတယ်လုပ်တာမဟုတ်ဘူးအများအတွက်လုပ်တာအဲ့ဒီစိတ်ဓာတ်ကိုကျွန်တော်ပြောတာကျွန်တော်ချီးကျူးပါရှင်အနန္ဒစိတ်ဓာတ်ကိုကျွန်တော်တွေ့ရပါတယ်လို့ဒါစားကောင်းတောက်ကောင်းပြောတာမဟုတ်တကယ်ပြောတာနော်ကျေးဇူးတင်ပါတကယ်ပါအဲ့တော့တခုတော့ရှိပါတယ်ဗျာချီဦးညိုမင်းကလည်းအဲ့အရှင်အနန္ဒာရဲ့နော်အဲ့ဒီဥပထကယာရုလက်ခံတဲ့ပယ်စုလေးတန်ခံစုလေးပါအကြောင်းပြောပြီးတော့ရပိုင်ခွင့်နေဆွန့်လွတ်တယ်ရပိုင်ခွင့်နေဆွန့်လွတ်ဆိုမင်းလည်းအဲ့ဆိုစင်ကာပူလာပြီးတော့ရပိုင်ခွင့်နေဆွန့်လွတ်မှာလားယူမှာနော်ဒီကလက်ဆောင်ပေးတာဘာညာနော်ဒါကျွန်တော်ကဒါပယ်လေးတာမဟုတ်ဘူးဒါကတော့ကျွန်တော်ဒါပါတော့လည်းကလျှောက်ပြောတာပါနောက်ဒီကုန်းချုပ်ပဲစီလူဥလှပုံမြင်များတဲ့ကဘောလုံးမွဲလေးတစ်ဝဲရှိပါတယ်ကျွန်တော်ဒါလေးကိုပြောလို့ရှိပါတယ်ဟိုမှာလည်းပြောလို့ရှိပါတယ်ဟိုဒီနေ့ကပဲကျွန်တော်သင်္ကန်းကြီးမြို့နယ်ဘာညာပြောခဲ့ပါတယ်ဘောလုံးမွဲတွေခေတ်စားတဲ့ကာလတခါတော့ကဘောလုံးမွဲတစ်ဝဲချင်းပါတယ်ကံမဲ့ပြိုင်ပဲအသင်းနှစ်သင်းတစ်သင်းက7ယောက်စလုံးမျက်စိမမြင်ဘူးအကန့်အသင်းဆိုကြပါသူဗျာပို့ဆိုးတာဟိုဘက်7ယောက်စလုံးကတစ်သင်းလုံးယူနေတယ်အဲ့တော့အကန့်အသင်းနဲ့အယူသင်းမယ်နော်အဲ့လိုဆိုလိုက်ကြပါစို့7ယောက်စလုံးကောင်းဘယ်လိုကံမလဲပွဲစားကနေမှမျက်မမြင်အသင်းရဲ့ခေါင်းဆောင်ကကို့စ်ကလာပြီးတော့မင်းတို့ကောင်ကြီးကမျက်စိမမြင်ဘူးအဲ့တော့အမြင်အာရုံချုပ်တယ်ရင်ဒီအကြအာရုံကသိကောင်းလာတယ်မင်းတို့နားနဲ့ကံဘယ်လိုနားနဲ့ကံလဲဆရာမင်းတို့သွင်းမယ်ဂိုးတယ်မှာကခေါင်းလောင်းလေးချိတ်ပေးထားခေါင်းလောင်းကိုလှုပ်ပေးမယ်အတန်ကြားတဲ့စီကိုဘောလုံးပြီးတော့သွင်းရပြီဆရာဆက်ဒါပေမဲ့ဘောလုံးလည်းကျွန်တော်မြင်ရဘူးလေအေးဟုတ်သားပဲဘောလုံးကလည်းခြူလေးတက်ပေးထားမယ်ရပြီကျွန်တော်တို့ချင်းချင်းလည်းမမြင်ရဘူးဆရာအေးဟုတ်ပြီသားကဲမင်းတို့ချင်းချင်းမမြင်ရမယ်ကြားရအောင်ဘောကံဖဏမှာခြူလေးတွေတက်ပေးထားမယ်ဒါဆိုရပြီရပြီဆရာတန်ကြားလိုက်တန်ကြားခေါင်းလောင်းသွင်းရပြီအဲ့မှာအယူသင်းခေါင်းဆောင် तू ကလှမ်းကြည့်နေဟာမျက်မမြင်အသင်းခေါင်းဆောင်က briefing ပေးနေငါလည်းပေးဦးမှာပဲယူသင်းခေါင်းဆောင်ဆိုတော့ तू ကဘိုခေါက်လို့ခေါင်းဆောင်တက်ဖြစ်နေတာနေမှာပေါ့ကြည့်ရထင်တာပေါ့နော်အဲ့မှာလာပြီးအဲ့ကောင်နေတယ်မင်းတို့ခုဘောလုံးကစားတော့မယ်နော်တဲ့မင်းဟိုကောင်တွေတွေ့တော့မလားမမြင်မကားဘာမှမမြင်တာမဟုတ်ဘူးသိရရှာတဲ့မင်းတို့ဘောလုံးမဲ့မင်းတို့နိုင်မှာပါကွာနိုင်တာဟောရှာတဲ့ဘောလုံးမဲ့နိုင်တယ်ဆိုတော့မင်းတို့သိတာတဲ့သိဦးရှာတဲ့ဟမ်အယူတွေလေဘာမှကိုမသိရှာလားအကုန်လုံးကတော့ကျွေးမွေးထားတာဟာဝါဖီးထွားကြိုင်းပြီးတော့အကုန်လုံးပြည့်စုံတယ်မျက်စိမြင်နဲ့နားကောင်းတယ်အကုန်ကောင်းတယ်ဒါပဲကြွားတယ်ဟာအဲ့မှာအယူကောင်းတော့မင်းတို့ကောင်းနေကွာဘောလုံးမွဲနိုင်တယ်ဆိုတာဂိုးတိုင်တဲ့ကိုဘောလုံးများများသွင်းအဲ့ဒါကိုနိုင်တယ်ခေါ်တာနော်ဖြစ်နိုင်မင်း7ယောက်မလားမင်းတို့က7ကိုသွင်းတော့ကွာငါကျင်တတ်တယ်မသွင်းနိုင်တော့အဲ့ဒါမင်းတို့အသိပါဟာရမဆရာစိတ်ချဘာမှလည်းမသိဘူးကျွေးဆိုခါရမှုတ်လိုက်တယ်2မိနစ်ပဲကြာတယ်ဘောလုံးကဆက်ကစားလို့မရတော့ပြီးသွားပြီအဖေကထွက်လာပြီ 11Z ဘာမှပြီးမှတော့အဲ့လိုခေါ်တယ်7ကိုဂိုးမရှိနဲ့ပြီးသွားတယ်မျက်မမြင်သေးကနိုင်သွားတာဒါပေမဲ့မျက်မမြင်သေးကတလုံးမှသွင်းရတာမဟုတ်ဘူးအယူကကိုကိုသွင်းတာဇလားဖြစ်ပုံကဗျာအယူသင်းခေါင်းဆောင်ကသူကိုယ်တိုင်ကလည်းမခွဲချက်တတ်ဘူးအဲ့တော့မင်းတို့သွင်းရမယ်ဂိုးကဒါမင်းတို့စောင့်ရမယ်ဂိုးကဒါမမှားလိုက်မိခရလည်းမဟုတ်ရောကပတင်ကထွက်လာပြီးတော့ကြည့်တော့ဂိုးတိုင်တော့တွေ့တယ်ဝေးတာကွာကြည့်ပါဦးငါတို့ပဲရှိရကောင်းပါကြည့်ဟာရှိတယ်ဟာငါတို့ပဲမှာအမေခေါင်းလောင်းလေးနဲ့ဟာ तू ကဟိုကသွင်းဖို့လှုပ်ပေးထားတာ तू မသိဘူးအဲ့နဲ့တီလည်းမဟုတ်လေရောကပတင်ကထားဟာပြေးတယ်လာပြီးတလုံးသိပ်ထိုက်တော့ဟာအယူကူသမားသဘောကြီးကြတော်တာငါပတင်ကပတင်စဆိုင်တလုံးသွင်းနိုင်တယ်ပိုက်တောင်ကဘောလုံးလေးထုတ်ပြီးတော့ဒီမှာတက်ဟဲ့ကောင်မင်းလည်းချဟဲ့ကောင်ဒီတက်ဟဲ့ကောင်မင်းချဟာဒီနာအပြန်သွားသဘောကြီးကြဒီကောင်ဟဲ့ကောင်ရောက်ခေါင်းတိုက်လိုက်ဝင်သွား10လုံးပြီးတော့ငါပဲကြံတော့တယ်ပိုးတောင်လွယ်သေးတယ်တဲလိုက်ပြီးတော့ကြည့်တော့မရှိဘူးနောက်ပေါက်လေးကိတ်ထည့်ပလိုက်ဥပဒေသားကမြည်သူပင်ဖြစ်စေမြည်သို့ပင်ဖြစ်စေမြည်သည့်အခြေအနေမှာပင်ဖြစ်စေအားလုံးမြည်သို့ပင်ပြည့်စုံသည်ဖြစ်စေဓမ္မအဓမ္မဝိဇ္ဇာအဝိဇ္ဇာအမောဟမောဟအမှားခွဲခြားသိနိုင်စွမ်းသောပညာကန်းကွယ်ရင်
ကိုယ်ကိုယ်ကိုသွင်းတဲ့ဘဝရောက်သွားနိုင်တယ်ဒါဥပဒေကပြောဆိုကြောင့်စင်ကာပူမှချစ်ခင်လေးစားအသောစာချစ်သူစာပေမြန်တို့သည်အပေါင်းသည်ကိုကျင့်ဖြူစင်မှုအခြေခံနိုင်ကြပါစေထိုအခြေခံပေါ်၌ပညာအထွတ်တက်ပြီးတင်ထိုင်ကြပါစေပညာထွတ်တက်တင်တဲ့အခါမှာလဲတတိတံပစင်ကတ်နိုင်ကြပါစေထိုကဲ့သို့အည်သွေးများပြည့်ဝလျက်လောကီလောကုတရားဘောလုံးဝဲကြီးမှာတစ်ဖက်အသင်းဂိုးတိုင်တည်ဟူသောအဝိဇ္ဇာမောဟဂိုးတိုင်တဲ့သို့ပရဟိတလောကဟိတခေါ်တဲ့အနိုင်ဂိုးများကိုတစ်လုံးပြီးတစ်လုံးသွင်းနိုင်သောအောင်မြင်သောချန်ပီယံများဖြစ်ကြပါစေဆန္ဒပြုရင်းဒီကုန်းချုပ်